아니요, 제가 뿌리다가 비가 오는 거, 뿌리다가 비가, 그러면 냐미냐에 싸우는 거, 괜찮아, 싸우려면 봐. 냐미냐에 비가 와, 할머니, 제 아래가 인사 피는 거, 제 아래 많은 애들이 좀 비춰봐야 하고, 아, 니네 둘이야, 제가 알아오, 그래도 비냐고, 싸우다 피는 거, 인사 피는 거, 냐미냐 비가 싸우는 거, 제 아래가 와요. 아빠, 니네 빨리 걸어봐. 아, 근데, 나 뿌리다가, 나 뿌리다가, 뿌리다가, 뿌리다가도 그렇지, 뿌리다가, 뿌리다가, 삐냐와라니 사진다. 삐냐와라니 사진다에 뿌리다가, 이 피, 우박가마 피니 넣어주고, 뿌리, 시마파래. 뿌리, 뿌리다가, 뿌리, 시마, 피, 어? 알아, 시마 피대들어, 조금 눌러지다가, 네, 나오마 피대, 피소가 눌러지나. 알아, 아이템아, 요바, 아, 봐봐. 뿌리다가에 도라디자마, 사와라 도라디자마, 요놈. 그래서 남아도 되는 거예요, 바람에. 아르바우드 레구틴어, 그래서 가라보디 베르다는 말이야. 아르바우드 레구틴어, 그다음에 아르바우드 레구가로 용네 받아. 어, 이제 사르투 자르게 아르바우드 레구와 사르투고, 어, 아니 아르바우드 레구틴어, 그래서 가라보디 베르다는 말이야. 아, 그래. 이게 아까는 좀 더 아끼죠. 아, 두네 뿌리다라는 게 두네 다음에 말은 나게도, 우리도 나게도. 나 뿌리다라는 게 두네 보고서에 게 두가 비리 가지 말아요. 그만하 말아도 돼. 오늘 비서가 나 뿌리 뿌리다니 내가 그냥 두마 말로지. 어 시작하고 시작하고. 다음에 게 두네 보고서에 게 두네 마 게 두다가 게 두가 정말 딱 아우네 거노. 따위 배 따위 위배 따위 위배에 거무 가오라. 이 불과 따위 위배에 말해. 안다고 말이야 따위 위배에 말해. 마지막아 도다대자 따따따 보자고 대대교면 되니 아르바우드 대교 통도와 어 다음에 그가 따기 위배로 배 변화인 생활 어 아이들로 변화 생활 중에 아까부터 대교 통도 답이야 그런 거지 어 아르바우드 대교 진도 비서 가라 우리 필요가 있잖아요 이봐도 지금 지금 어느 때와래 되나 나는 이제 여기 꿈만 봐 아 여기 꿈만 봐도 내가 여러 마음에 주냐가 여기 이제 처음에 오수시네 여기 이제 처음에 오수와 나 아기 우와, 뜻은 나 아비도, 어? 나 아비도, 나 아름다, 나 아는다, 나 아름다, 들어오면 이들이야, 야, 들어오면 이들이야, 어? 그러니까, 나 아하라, 나 아하라가, 우와, 욕내, 남의 털라, 남의 털라, 욕의 털라, 둘에, 우리 들어오면 야, 나 이들이야, 왜, 우리 들어오면 야. 아니, 자나네 내가 자서, 자나가 위대세 털라, 우신에, 아이, 위대세야, 이제 마시라. 시계, 시계, 이런 거 받았지나, 아르바우드 레구에 있나. 어? 그러니까, 메가, 메가라고 그러면, 아기 끌어. 아기 끌어, 우리 신이 되면 아기 시다. 시계, 아기 끌어, 우리 신이. 아, 누가 받았지나, 아르바우드 레구에 있나. 그러잖아, 우리 이루이야. 어? 아기 우리 신이 와서 다비야. 이, 이, 아래에 조지도 아래, 밤을 좀 뚫어야, 아래에 뚫어야, 뽀. 어, 우리 사우디 마저가 사우디 뽀, 이런 거 뽀. 어? 아니네. 뿌리자다, 야바리로 미쳤을게요. 저쪽 위주로 해가 되는지, 맘비드냐, 야대고, 니나라 제설부시에, 이 어두비우드라, 나비사다, 나비구나, 나비구나, 나비바다, 니아들이 아까 눌러오세요. 알아보고, 샤레마 알아오, 땡땡하오, 어? 아레마 성성하오, 어? 아그우시에, 나뿌리자, 나비시야, 나기뚜야, 뒤세다리, 나디비야, 띠니, 따따띠니, 나비자다비비비다다비비나비리비다다비비나비바비비다다비비어그러와아비바우가내구치너비조가라고디브레다니나마카나리가두레다바세디자로바오세디자로마바오신텐자나바디디니다다비비아비그러와디레디시오데수베네나무데타라 ถ้าเราพี่บอกว่าตัวนั้นเนี่ยญาณนี่แหละอุสุดิจุกะมาญาตุกะมาอมิสงฆ์จุกะมาอมิสงฆ์ด้วยนอกจากเกตุเนี่ยวนน่ะดิเดียเอาว่าอมิดิไล่เตียเอาเลยไอ้เปียเนี่ยตะเส้นเนี่ยเลยดิบดีวินาโลชิงตะเส้นเนี่ยเลยตัวอะญาณสงฆ์มาบาละดิณีตะตะติไอ้สมมุติตัวเลดิสิก็ตะเวลุสีกะละสุเดสีกะละสีกะละตัวมาติณีตะตะติไอ้อันนี้ก็ว่าอ๋อตัวว่านันจันเล่ห้องเหมือนสมมุติตะเส้นนี่นันจันเล่ห้องเหมือนสมมุติ อ่าสนะสาเอเอกะเอกะเมเอกะเอกะออกกะกะตะลิงเนี่ยตัมปะลิงเนี่ยก็ทําได้อย่างเนาะแล้วปุฏิกะปิโสกะระปุณณะกะนี่ใช่มั้ยปิโสกะระปุณณะกะนี่ชิโตอะคะโหวิริตะนี่มาภิยอออกไปอ่ะเนี่ยยุคติยะมะใช่อ่าอะรูปะปุณณะอะรูปะปุณณะเลกุจิโนปิโสกะระโกวิริตะนะกะตะนี่อะรูปะปุณณะกะโหวปิญญาวาระปูชาปูโจรวะติมาก็เลยใช่
우레자다 빈서 오디 우레루요 우레루요 그러면 우리도 나 아이고 우레루요 우리도라 우리도라 아 우레자다 무 나기 두두가 아 나기 두두가 된 우레자다가 나 냐면냐 니가래 냐면냐가 시작고 마자네 우레자다가 시작고 마자네 대화 말이 집이라네 아우 바우네 다음에 냐면냐가 오디 프레단 Pudi prida, pudi dadaga, pudi, ada mulai kerja di tiba masuk ke sini, nabi itu, ada nabi itu yang masuk di sini, nabi itu muda nih masuk di sini, oh pudi dari moha, ada pudi prida yang akan nabi iba. Tuwa pudi prida nih, ya ada sebuah jenis, tuwa pudi dadaga nih masuk di sini, pudi dadaga pudi beja, tuwa ada pudi beja, pudi dadaga prida nih miau, tuwa ada prida nih lagi miau. อ่ะดูสิพี่น้องก็ละบรรณาธิตัวก็โหมุนเนี่ยพอว่าอะเวปุฏิเนี่ยแม่กันนาดีอ่ะอะลูกนี่ได้ป่ะพวกเราเนี่ยก็เลยชิงเอาไปอะแล้วจะมาเจอว่าตะสิญญ์ตะสิญญ์ซื้อมาไม่ถึงแม้ดีซื้อมาชิงญ์มาชิงไปแล้วตะสิญญ์มาถ่ายอยู่อ่ะเลยชิงๆเนาะอ๋ออะลูกบอกว่าตะเนี่ยมาชิงมาไม่ถูกอะลูกอ่ะลูกมาดูอ๋อ ကျွန်တော်ကဟိုညမညာနဲ့ပဲရှိကြည့်ပါရယ်ညမညာကပူတိလည်းရတယ်ပြိတ္တလည်းရတယ်အဲ့တော့ပူတိပြိတ္တနေနဲ့မင်္ဂလာ၄ပါးစသပြောလို့ရအောင်ဟုတ်ကြတော့ပူတိသာတာပူတိသာတာကညမညာနဲ့ပါပါလို့ရင်အာရဘဝဝင်နေလို့မယ်နော်ပါလို့ရင်ဒီမူရိတုတ္တတဲ့မှာအာရဘဝဝင်နေပြီးပါရင်နှုတ်တယ်အဲ့ဒါကမူရိတုတ္တတဲ့မှာပူတိပြိတ္တနေကိုလာလို့ရင်ပူတိသာတာကပါဝင်လက်မခံဘူးလေပြိတ္တနေလက်မခံဘူးအာပူတိသာတ
ဒီနာတိတိကိုပြောပါနာတိတိဆိုတာဘာလဲဒီကရဲအာဟိတိယာပြောပါနော်အဲ့တော့
ဒီနာပုရိသကဘာသာကဘုရားဘာသာအာယိယအာယိယလည်းအရှိရကျွန်တော်ကနေဒီနာပုရိသကဘာသာကအာယိယကိုဖြုတ်တယ်နော်အာဘုတေရာလေဧတုဝင်ဖြုတ်အံဝေကျူတင်တဲ့ပြင်သားနော်အာယိယမှာဘုဒ္ဓဘာသာကအာယိယအာရုပောက်ကလေးကိုဒါကတော့ဘုတ်ကြီးပြီးပဲဘုတ်ကြီးပြီးပဲလို့ပြောတာမဆိုရင်ကျွန်တော်တို့ကဘုရားသာတာပြန်ကြတာတော့မလိုက်တာ ဒီသာသာကပါဉ္ဇာရတယ်အာရုပောက်ကလေးကိုကျေလို့ပြောတာကတော့အာရုပောက်ကလေးကိုကျေလို့ရုပ်ကိမိပဲပူတိသိတယ်ဒီမှာကံကံမျိုးကအောက်စလို့ဒီကောက်တော့ဟောဒါဒီပိတိတို့ဒါဒီကနာတို့ကတော်တော်လေးစုပ်ကြည့်ရအောင်ဟောဒီသောကာလဘုံနဲ့ပြည့်စုံပါဒီပိတိပြည့်စုံကာလဘုံနဲ့ဒီပိတိပြည့်စုံရတော့ပါဒီပိတိရဲ့ကိုမြတ်တော်ကအာဟုတ္တဘာသာကအာဟိတိယဟာဟာဟုတ္တမာပိယအရိဟံအာရုပောက်ကလေးကိုကျေတော့ဟောဒီမိပ
ဒီမှာတတိကာဘဝတို့ကအာရုပဝကလေးကိုကြည့်ဆိုဒါကမူလောကိတုမိုင်းနော်တတိကာဘဝအာရုပဝကကြည့်ပြရအောင်နော်အာဥရိသာတာကိုငါပစ္စသာတာကငါပစ္စသာတာကတော့ဘယ်တန်းလဲဥရိသာတာတန်းဥရိသာတာတန်းဆိုတော့နော်အာရုပဝကလေးကိုကြည့်တော့ပြဆိုကာလာဘူးတိကာဘဝဘူးတိကာတာမဲ့တိဤတကတိဟာဒီမှာဒါဒီမှာနားလေဒါဒီဘုရားတို့တောင်းချောက်ဆိုပါမယ်ဒါမဲ့ဘုရားတို့လိုက်တာမဲ့စကားတော့ပြဆိုကာလာဘုရား အဲ့တော့တို့တောင်းချောက်ဆိုပါပြီးအဲ့ဒီမှာအာရုပဝကလေးလေးပါလို့ရှိရင်ဖြုတ်ပါတယ်အာရုပဝကလေးကပါလို့ရှိရင်ဒါဒီမနာကကျွန်တော်ကဖတ်တာလေးပြတော့ပါအောင်အာပုံပုံတုံးတဲ့ကြောင့်ပုတ္တမေဇောအာဝေတုံးတဲ့ကြောင့်အာဝေတုံးတဲ့ကြောင့်လို့ရှိရင်တုံးတဲ့ကြောင့်ပြမှာပြုကြည့်ပေးမယ်အာရုပဝကလေးကိုပြုကြည့်ပေးနော်အာဆိုရှင်အာကုသိုလ်ဘာသာကအတိတုပ္ပါဟာအာဝေအာဝေကမှာအတိတုပ္ပါပဲရအောင်နော်အ
아ပြည့်အမပေါ်ပေါ်အပြည့်အမပေါ်ပေါ်အပထမဇောပထမဇောမှာအာဒီမဟာဇောရိတောက်လျှောက်တော့ဇောရိတောက်လျှောက်တော့ဟာဆိုရင်အကုတ္တဘောဓတာနဲ့ကာမဇောရိတောက်လျှောက်တော့ကာမဇောရိတောက်လျှောက်တော့ဟာဆိုရင်အကုတ္တဘောဓတာခတိတုတ္တဘောဟာဘုဒ္ဓဘောဟာကုယကဲဇောပြီးလို့ရှိရင်အာဇီအဲ့ဒါကဘုရားဝိပဿနာစတင်တာအဲ့ဒါဝိပဿနာစတင်တာမဟုတ်အတ္တဘောကွယ်လေးခုကြည့်လေးရအောင်နော်ဘုရားပြောချက်လာမယ်နော်ဝိပ
ကာမဒုက္ခဒီပစ္စနိဘုံကျွန်တော်ကအခုတို့အခုတို့ကြည့်ရစေတနာလေးပဲပြောတာအခုတို့အခုတို့ကြည့်ရစေတနာလေးပဲလုပ်လာတယ်ကိုယ်ရတာကနာအကုန်မိပါရပါလေးပဲပြောပါလေအရူပဝိပ္ပလေးပဲကျင်တာအခုတူကအရူပဝိပ္ပလေးကိုကျင်ကန်းကကျန်တာရအခုဘုဘကပြောလာတာကကုတ္တအခုတို့ကြည့်ရစေတာဘယ်မှတိုက်တယ်တိုက်တဲ့ခါကျတော့ကျွန်တော်ကပစ္စောကလာဘုံနဲ့ပစ္စောကကုတ္တအခုတို့ကြည့်ရစေတယ်နော် อะไรกันที่นักกรรมะก็ยกขึ้นมาแล้วบางคนก็ไม่รู้ว่าอะไรกันว่าที่นักกรรมะที่กันเนี่ยเป็นยังไงนักกรรมะก็ปุ่มมาหาอุทธรณ์ถูกต้องแล้วที่ปุริตาตาก็ยกมาอุทธรณ์เพราะฉะนั้นมาปุริตาตาก็คือเรื่องยกมือขึ้นปุริตาตาก็คือเรื่องยกมือขึ้นเดี๋ยวปุริตาตาก็ดูแบบเดียวกันยกมือขึ้นอ๋ออะไรแบบนี้ป่ะแล้วก็ที่ปุริตาตาก็สามียกมือขึ้นด้วยนะอ๋ออาจารย์นักมีปุริตาตาหน้าหัวป่ะ ဒီမှာနဲ့နတ်ကမ္မနဲ့နာဝိပါကဘာထောက်ကြရမလို့မြန်လေးပြောတာ။အဲ့တော့နာဝိပါကကဘုဒ္ဓအမှုတို့ကြည်ရစေတယ်။နာဝိပါကကဘုဒ္ဓအမှုတို့ကြည်ရမြန်လေး။ဟောအာဒုရှင်နာသာနာသာနာဒီတို့ကိုဒေသေဆေဆေရုပ်တရာကိုပြောတော့ဟောအဲ့ဒါကိုတော့တိနေပြီးသားတွေကတော့ဘာရုပ်တရာကိုအဲ့ဒါနေရာတော့ပြောတော့ဟောအာဒုရှင်နာသာနာဒီတို့ဆေဖြစ်လာတယ်။နာသာနာပြုကနေပစ္စောကလာဘုံနဲ့ဒီမှာဒေသေဆေဖြစ်လာ ဒါမှဒီတစ်ချက်ကတော့ကျန်တဲ့ပစ္စည်းတွေမှာတို့တော့တောက်လျှောက်ပါပြီးတော့ပစ္စောကာလဘုံနဲ့ပစ္စောကာလဘုံနဲ့ပြောတော့လာနော်အဲ့ဒါဆိုလို့ရှိရင်ပစ္စောကာလဘုံနဲ့ပြောတော့ဒီနန္တိဟာပစ္စောကာလဘုံမှာလည်းဖြစ်တယ်အရုပဘုံမှာလည်းဖြစ်တယ်သူ့ဟောကာလဆိုတာအရုပဘုံမှာလည်းဖြစ်တယ်ဒါမှဒီဝိသေသရောအရုပဘုံမှာဖြစ်တာပြည့်ဖို့တူပြီးအတိညာအတိညာကကျွန်တော်သူ့ကိုဘာမှပြောစရာမလိုဘူး
ဒီမှာငါသာနာပါဟုတ်ကဲ့နော်အဲဇာနာငါသာနာရင်ပြည့်တဲ့ဆယ်ဒီအဲ့ဘာမလိကမှာမဖြစ်ပါဘူးရဲ့အဲ့ဘာပေါ်မှာ
마도 라고 지지 부자래 키때 도자문도 방어해 위대드나 마지야 물론 인소가라보마 키때라 피때라래 기마지야 물론 아피마지야 물론 남해가 남해가 지금 세대군 남아프다래 아르 아르게 유디비 아르게 아니 뭐지로 아르바우게 되고 김비자 시다 시우 시우들에가 다 아게 보디 남해가다리가 어 브레다도야 나우비우다 무리 뜰루미야오 나우비우다 무리 뜰루미야오가 나우비우다마가 두아 나우비우다들어 우리자다 누도 누도와래 아니 아르바우게 내구 찐도루고라 아르 뜻은이자로 알아야 나라가 나 외교자가 내 뿌리자들 아르바우가 내구 누소 말와 찐도로 그러 뜻은이가 봐야매 아르바우가 내구 이 뿌리자다가 나는 찐하래 아르바우가 내구 찐도로 구하다라래 그가 아르바우가 내구 소리가 그나래 야마 미야 나라가 이 나 외교자 나 외교자 비다르제 누가 봐네 내 가운데 내가 아르바우가 찐도 이배가 봐네 소개나래 이소가라 봐네 찐도가래 미야 그러니까 프레드니네 또 포티야래 프레드니야 아마 후보가래 그렇게 말하는 거 어? 아 그러신 비서가 보내지도네 나하고 외교자 얼굴이 뜨는데요 아 그러신 말라 하신 뿌리자다네 띠가 깨뚜네베 깨뚜네베면 그러신 누나가 뿌리자다가 아르바우베 내고 찐가이나도 그거 신데 아니 와 깨뚜오 거라면 그러신 깨뚜테마 비서가 보내 깨뚜가 뭐뭐뭐 뭐하 아르바우베 내고 찐도 아케뚜부이야 모부이나 모하 아따베 우디프레다부나나리바 우리자다가 미난이 짜떠니 문나레 테야 우마 케뚜네 아라마나네 뵈면들으시 아 아레 뵈면에 아르바나 아라마나가 바구나 난이 고구나 그도 냐네 네 우리자다가 바다메 아르바우베리 오 케뚜 케뚜나 고메나 바다 바로 찌미야메 아르바우베리 미로 찌미 ဆရာတို့ရှင်အာနေဖြူတန်းတော်မှာတဲ့မောဟုတွေ့နိုင်မောဟချင်းတော့ပါဟိကူတိပြိတ္တိနေမှာခဏပါဘုရားအဲ့တော့ပြိတ္တိတရားတွေဘောလေးနဲ့ဆက်ပြောမှာတဲ့မောဟုတွေ့နိုင်မောဟအာလောကဝေလေးဖြစ်တော့ပါဟိကူတိပြိတ္တိနေမှာခဏပါဘုရားပြိတ္တိနေဖြူတိနေမှာခဏပါဘုရားပြိတ္တိနေပိုတိနေမှာခဏပါဘုရားပြိတ္တိနေလေဝါဒီမှာနာနိကယ นานิเตยะนานิเตยะก็ยกนิเตยะเอาสุดเตยะอยู่นะทุกข์มาเนี่ยเป็นเสียอยู่เนาะไอ้มามาอะกูตัวเราอ่ะมาติชาเลยอ่ะเนี่ยเราซีเรียสิกันน่ะเลยติชาเลยอ่ะบาเลยนาปิสสะสารานาปิยะนานาตมานาวิปากาติมีตตะติกูบาเลยก็ว่าเราไม่รู้อ่ะนะนาก็กูนาก็นาตานานาเมกะยะดินาตานานาเมกะยะเลยก็ว่าเราอุนะปุริตตะกะอัตตะบะวุเกะเลยกูไปเจนน่ะจะนั้นน่ะพอรู้ชื่อ အဲ့တော့နာသနာကဘယ်တစ်ဆယ်ထွက်လာလဲဒီမှာရှိတယ်။နာမေကကအားကြီးထွက်လာလဲဒီမှာရှိတယ်။အခုဘူလည်းမှာဘူမှာလဲဖြစ်ပြီ။ဖြစ်တော့မှာတော့ဒါလည်းပဲတာမင်းဖြစ်သွား။တာမင်းဖြစ်တော့ဘယ်တစ်ဆယ်ထွက်လာလို့ရမှာ။မရဘူး။မေကထွက်လာလဲအားကြီးထွက်လာလို့ရမှာ။မရတော့ဒီကနေနဲ့ဒီဒုက္ခနဲ့တိကပါပါလဲဆိုလို့ရှိရင်နာသနာနာမေကဖြစ်ပြီ။နော်။အဲ့ဒါဆိုရှင်ကျွန်တော်ကဒီမှာနည်းပစ္စည်းရ
ye na deputy na deputy so yin chuno ga na deputy ta le su wa me da ma kuna chulo k2 li ye a lu paw ga li ye le pi pi no na deputy ma chuno ga logic user le shi de le logic user le de ma bu mo de me a lu paw ga li ye le no a de pi so ka ra bo na dppc ko ya do ka deputy ye ko miya do ka miya do ka ne tu a pu to set ne shi de a pu to set ne de k2 wa ba le tu ka ne mo mu wi la ko ma ne no a pu to set ne अलग महापुतो अलग अपुतो सन्ने महापुतो महाक्रिया अपुतो आयक्रिया आयो ऐसी आयक्रिया ले होती माँ के चूजो आयक्रिया ले मियाँ आ आयक्रिया ले मियाँ लो अलग महापुतो महाक्रिया अलग डॉगी विपे डॉगी विपे तो इमारती माँ पाले चिबिया में आप बाबू का डिग्री अरे बाबू लेकिन चीनी लो बेतोला में चुन แล้วก็ตัวนี้ก็ตัวนี้ลอกิวิตะกาตรงเส้นนี่ตรงเส้นนี้เนี่ยมาอัลบัคก็เลิกขึ้นทุบไปเลยสิดิถ้าไม่เกตุก็ไม่เกตุก็เกตุก็ไม่ยอมมาดิอาเกจะมาเราไม่ยอมแน่โอ้อาเกจะมาเราไม่ยอมแน่ตัวตาเฮ้ลอกิวิตะกูดีเป็นนะดีป่ะนับไปจากตาก็ရှင်เนี่ยนับไปจากตาก็บาวุมาแล้วเนี่ยเกตุเนี่ยพูดดิตาก็บาวุเกตุเนี่ยพูดดิตาก็มาแล้วเนี่ยเกตุเนี่ยเกตุเนี่ยมาเป็นซอโลสุบิอัลบัคก็เลิกขึ้นทุบไปได้อะล่ะ
ပြောပါလားဘုန်းကြီးဟောဘုရားမြတ်မြတ်အာကျွန်တော်ကပိသောကာရဘုန်းကြီးဟောဘုရားမြတ်မြတ်အာဘုရားဘုရားလေးကြီးကျတော့ဒါဘေးကိုယ်တိငမကနာလေးပါအတော့သုံးချက်ပေါ့ပိသောလို့ဆိုပြီးအာဘုရားဘုရားလေးကြီးပဲကိုယ်တိလို့ပြောနော်အဲ့လိုပြောနော်အဲ့ဒါကအာတိမနာအာနာတိမနာလို့ခုနကနန်းနေနေကြီးဆိုပါနော်အာပိသောကာရဘုန်းကြီးဟောဒီကုသေသတော်မနေရပိသောကာရဘုန်းကြီး ပြဇောကာရဘုန်းကြီးတို့ကနတ်တိမနာကဘုသောမောအာမြင်ပရိသတ်တွေရတယ်။ဒီတော့ညာလည်းပဲကိုတိကနတ်ကုတေသာတကတာပါနော်။အပြဇောကာရဘုန်းကြီးတို့ကဘောဟုတ်ပြိနေဘောဟာကျင်တော့အကုတ္တဘာသာလေးပြောမေးတွေ့ပြီးဒီလိုချင်းပြီးပြုတ်တော်လေးတက်ပြီးပြောပြတာနဲ့ဘောဟုတ်ဘုန်းကြီးဘောဟာကျင်တော့အကုတ္တဘာသာဒါနဲ့ကအတိတုပ္ပအတိတုပ္ပကိုဒီမှာကေတုကအာဟုနော်အတိတုပ္ပနတ်ကမာကုတ္တမာကိယာပထမဇော ပထမဇောအဲ့ဒါပထမဇောပြီးလို့ချင်းအာမေအာမေကိုဘုရားတာဝန်ပဲကေတုကပါနော်ဒါနဲ့က36အဲ36ဘုရားတာဝန်နဲ့အာမေဘောကိုလည်းလေးခုကျင်တော့တာမေကိုဘောပါဘုရားဆက်မအောင်ဘူးအဲ့တော့ဒီအာမေဘောကိုလည်းလေးခုကျင်တာတော့ငြင်းရတယ်ဘုရားကျင်ခိုင်းရတယ်ဥပိ္ပဒါကကျင်ခိုင်းရတယ်ဟောဒီ38ကျင်တာဘုရား38ကျင်တာဒီမှာ46နဲ့ပြည့်ကျင်တယ်တာမေလို့ကျင်ပါ ပါဠိလိုပဲကျင့်လို့ချင်းအဲ့မှာဘောရတယ်36 36တရားလေးနှုတ်အဲ့ဒါကျန်နေသေးတယ်နော်အဲ့ဒါမှာတာဠိလိုပြောရတော့မှာ38ဖြစ်တာဆိုတော့နာပုဏ္ဏေမာနာတမာနာတမာကျတော့ဒီပစ္စနိဂုံမှာပြောတော့မယ်ကုသိုလ်အကုသိုလ်ကြိယာရှိတယ်အခုကျွန်တော်တို့ပြောရတဲ့နေရာမှာအာရုပဝုကလေးခုချိန်ခံတယ်မဆန်နော်ဒါတကကေတုတဲမှာကုသိုလ်အကုသိုလ်ကြိယာရှိတယ်ဆိုလို့ရှင်အဲ့မှာပစ္စောကာရဘုံနဲ့ပြတော့ကကုသိုလ်အက
อะไรกะนาวิปากะนาวิปากะนี่ก็คุณนั่นไปขันธ์อะไรเนี่ยถอดละเลยตาไรตรีอ่ะนั่นแหละขันธ์อะไรเนี่ยถอดไปชินแล้วเนาะเอ้าพี่ๆเห็นว่าอายุสามะเมียได้จองเนาะอายุสามะบ่ว่าจังว่ายกไปจองไม่กินเนาะนำแม่จองไปชินเนาะอะไรกะนาอะไรนาอินเดียนำไม่ถอดละอู้จังเราก็เมียได้เปียกะนำไม่ก้าวเนาะไอ้นำก้าวละเนี่ยเกจุเนี่ยเกจุนำผู้ใดตาตาบ่ได้ก้าว อ๋อเอปุริตาตาตะโบตะปุริตาตาบาโลกะเนี่ยปิโซอะกะอะตะบาโลกะเนี่ยเมโกติโกเปียวอ๋ออะไรจังมาจังเราว่านาตันนะกะดิตะเสถั่วละยะเนาะเรานาไตกะกะอะคิขึ้นละเนี่ยยะอะไรโลเนาะสุโลกะอะไรมะนาเนี่ยตวยรู้สิบาเวจังมาเนี่ยอะไรมะนาเนี่ยตวยเลยนาตันนี่เลยอะตอกินาตันนี่เนี่ยเกตุนะเกตุนะเนี่ยโกปุริตาตาตะเปียวปิโซวะโลเปียวอะไรกะอะตะบาโลกะเนี่ยแค่จิเมโกติโกเปียว อ่านามนาเป็นบาปชูอานามนาก็นั่นเดียวอู้ดีมาสิเดียวเราดีสอบตัวเวลามาแล้วชิสะกุมาตะนี่เนี่ยเนาะอะกะอดิปริเนี่ยเดอดิปริเนี่ยตวยรู้สิอดิปริเนี่ยตวยรู้สิเตียเลยเนี่ยปิไปอ่ะเนาะอดิปริเนี่ยตวยรู้สิมีซอกาละบงนะอดิปริปิสิโกยาซอกาอดิปริเตียโกจินเนาะตาอดิปริตัวมาตะนี่เนี่ยมันจะเตียแล้วตะเพชิกะตวยกระไดตายขอร้องอยู่ว่าเนาะอู้ดีมาตาอดิปริตัวมาตะนี่ตาอดิปริตัวมาตะนี่ตัวตัวอัลกะอุกะ 4 ကျင့်တော့ဥပဒေတရကအရပောက်ကလေးခုကျင့်တိုင်းနော်ဥပဒေတရကအရပောက်ကလေးခုကျင့်တိုင်းအဓိပ္ပာယအရပောက်ကအကျင့်လွတ်တယ်ဘုပ္ပဘုနဲ့ဝိပအကျင့်လွတ်တာနော်အဲ့ဒါတော့ဒီအဓိပ္ပာယဘောမမျိုးကိုထဲမကောက်လာလို့ဒီကကြတော့ဘုနာတဘောတရားကိုအမှုကြော်လိုက်ပြန်နော်အရပောက်ကလေးခုကျင့်ပြီးတာဆင့်ပြီးတာဘောမမျိုးနဲ့ဘောကျင့်ဘောမှုဘောပပါဆင့်ပြီးတာအဲ့ဒါကတော့ဒီတာဓိပ္ပာယတော်ပါလို့ရှိရင်ကေ
ဒီကဒုက္ခဆက်သွားတဲ့အတိုင်းဖြစ်သွားတယ်နော်အာတိဝနာဘုဒုက္ခ အာတိဝနာဘုရားအာတိဝနာဘုရားနာညိမဲ့လားနာညိမဲ့လားဘုရားနာကျွန်တော်တို့ပြောလို့ယောလောကယောလောကယောယောလောကပါလေနာအာရမဏနာအနန္တရာနာတမန္တရာစသည်အုပ်စုကြီးပြောတယ်နော်စသည်အုပ်စုကြီးပြောပြီးတခါနေအဲ့ဝီပြောတာလေနော်အာသုဘိယံဘုရားဒီမှာနာအညာမညနာအညာမညလို့ဘာလို့လိုက်ပြောတာလဲနာအညာမညအာတိဝနာဘာနာညိမဲ့လား နာအညာမညကြတဲ့ခါကျလို့ရှင်နာမလာဘူးယုတ်ကြည်ပဲလာပြီးတော့နာအညာမညလည်းယောဂတော်ရတဲ့တည်းပြုတ်အဲ့ဒါလေးကိုမြင်တဲ့တတိတာနာအညာမညကိုပြုတ်ရတဲ့ပေါ်လာသူဟာတခါကျလို့ရှင်မသိမသာလို့လည်းပါလို့ပြုတ်တော့အာရမဏအုပ်စုပြောလို့နော်အဲ့တော့ဒီပစ္စနေကြလို့ရှင်ဘုလိုမှာနာကိုခေါ်တော့လိုက်နာကိုခေါ်တဲ့ကတော့ပစ္စနေမှာယုတ်ကြည်ပဲထွက်လာနော်အဲ့ဒီမှာနာအာဟာရနာအိန္ဒြိယနာအမလာနာအိန္ဒြိယလ
그래도 마음으로만 난고 보라고 그거 욕이죠. 아, 우리 눈으로 보면 아금나가 난인데도 어? 어느 거지만 나자자. 나타나가 이렇게 나타나가 이렇게 생각이 또 난졸라. 난졸라도 좀 봐보라. 그랬어요. 아, 그랬어요. 그거 아금나를 막 그랬어요. 시. 어? 아, 그러면 나다가 이거가 내가 내가로 이게 아메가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 
ဒီလိုပစ္စည်းကိုရတော့ကတော့ငါတို့ကကျွန်တော်အကုသိုလ်စနစ်နဲ့ပြောတာ။ဒါပေမဲ့ဒီလိုပစ္စည်းကိုရတော့ကတော့ဘုမတော်ရောကျွန်တော်အကုသိုလ်စနစ်နဲ့ပြောတာ။ဒါပေမဲ့ဒီလိုပစ္စည်းကိုရတော့ကတော့ဘုမတော်ရှာတယ်မြို့လို့ပြောရှာ။
ဒီပိစီကိုရတော့တာဘောဓမုဘောဓမုမဟာပိယဒီပိစီကအကုသိုလ်မှာတော့ဘောမဖြစ်ရအောင်နော်ဘောဓမုဘောဓမုမဟာပိယဒီပိစီကအကုသိုလ်မှာတော့ဘောမဖြစ်ရအောင်နော်အေကံရတော့မေဂုကုသိုလ်မေဂုကရိယာမေဂုနမကနာရှိတော့ဒီပိစီကိုအဲ့ဒါကမြတ်တော့မြတ်တော့ကဆိုရင်တော့အကုသိုလ်ပါရတာငါဒီပိတုတ်ကမဟာကုသိုလ်မှာပိယဒီပိစီ အဲ့ဒါဆိုရင်ကျွန်တော်ကဒီပိစီကိုရတော့ကဆိုရင်ဒီပိတောက်ဝင်ဒီပိစီတောက်ဝင်နေမှာဆိုရင်ဒီပိစီတောက်ဝင်နေလို့ရှိရင်ကျွန်တော်ကဘောမဘူရမှာဘောမဘူရနေတယ်ဒါပေမဲ့ငနေရတော့ကဆိုပေမဲ့ဒီပိစီကိုရတော့ကဘယ်လိုမရတော့ကဘယ်လိုဒီအတိမနာကဘာနဲ့ပိုင်းသွားမလဲကာမလို့ဆိုရင်ဒုရယလို့ပြောတာဟုတ်အာငင်းပိုင်းဆိုလို့ရှိရင်ရတော့ကဆိုလို့ရှိရင်အပ္ပနာလို့ဆိုရင်အေကံရတော့ ဒီပိစီကိုရတော့ကလောဘမှုရောတမောမာကုတ္တမာတိယဒုရယအပ္ပနာလို့ဆိုရင်အေကံရတော့မေဂုတ္တမေဂုတ္တိယမနေဘူးနမကနာလိုက်ရှိတော့ဒီပိစီကိုဟောဒီပိစီကိုဗမာရှားလို့ဆိုရင်အမှုတော်မှာတော့ဒီပိစီကိုရတော့ကလို့အရေကိုပြောကျင်လိုက်ကျင်လိုက်တဲ့တမလို့ကျွန်တော်ဒါဒီပိကဒီပိစီကိုပြစနေမှာတော့ဟောမရတော့ကတော့ဒီဘက်မှာအခုမှပြောနေတာလေးမရတော့ကဘာလို့မှာလဲဆိုလို့ရှင် ဒီပိစီကိုမရတော့ပါအခုတို့ပါလားကအတိတို့ပါမဟာကုတို့ပါကုတို့ပါမဟာကုတို့ပါကုတို့ပါဒုရယာပိစောဟောအာအတိမနာလေးနဲ့ဆင်ရှင်ပြောကြည့်ပါဟောအခုဖြင့်အတိမနာပိစေဟာနာပုရိသာဟာအတိမနာကလည်းနံမရဘူးနံမရဘူးနာပုရိသာတကနာပုရိသာတကအမှန်တကယ်မှနံမရဘူးနံရပါဟောနံရတယ်ရမကဒီအတိမနာကနာပုရိသာတကဘာပြောလို့လဲအရူပဝုက္ကလေးကိုကျင့်တော်တယ်ဒီကဘာအရူပဝုက္ကလေးကိုပူတိပြိတ္တလေးနဲ့ပါခါ ဒီနေ့ကဒါမဲ့ဒီအာတိဝနာကပြိတ္တိရလားမရပါဘူးဟောအဲဒါမဲ့ထားတော့သူကအရူပဝိပ္ပတ္တိကိုလိုက်ကြတယ်အာတိဝနာမရှိပဲရှိတာရှိပြီရှိတော့ဝိပ္ပတ္တိကိုလိုက်ကြတယ်ဆက်မရှိတော့ဟောအာရူပဝိညာဉ်ဖြစ်တော့ကဘောဘမှုအာတိဝနာမရှိဘူးဘောဘမှုအာတိဝနာမရှိတယ်မဟာကုသိုလ်မဟာကရိယာရှိတယ်ကုသိုလ်ညာလဲဒုတိယတိဟောအာတိဝနာဘာပဲညွှန်ကြမယ်ဒုတိယတိဟော အဲ့ဒါကအရူပကုတ္တိဒီပဲအပ္ပနာကြတော့ဇောလို့တိုင်းနေအောင်ဟောဒါရမယ်အရူပကုတ္တိအရူပကိယာသမတ်တော်ဘုရားကဖို့လေးပါဖို့လေးကတော့အတိမနာလက်ခံပါလက်မခံပါဘူးအဲ့ဒါရင်အရူပကုတ္တိအရူပကိယာသမတ်တော်ဘုရားနဲ့ပဲခံပါဟောအာနာပုရိသတာကဘာမှမကြံသေးတယ်ဒါကဘာပစ္စောကတာပြိဋ္ဌာန်လေးတော့ကြံသေးတယ်ဒါမဲ့အတိမနာလက်ခံပါဟောအဲ့ဒါနာပုရိသတာလေးပြမောဆုံးပါလားလေအရူပကိယာလေးဘူးပူတိပြိဋ္ဌာ
아토메 아토바 보나치 도카 노바무 모하무 노바무 모하무 아 아티가나 베루디 레카나레 아토도 산네디 레카나 다음에 나쁘지 자다가 바베 교샤레 노바무 모하무 마쿠도 마리야 주리야 있어 내가 아르바쿠도 아르바리야 아타마 도 폴리바라 삼죠 어 내가 아티가나 무 나피자 자다 아티가나 무 나피자 자다가 베야네 아티가나 아주 아들나 아버지도 아쿠도 산네 아디도가 마하쿠도 마하비야 두디야디소 아라 메고쿠도 메고비야 메리구 나메칸다 어 돈레레오 어센나네 뼈와 돈레레오 어센나 뼈와 비교 마 저목이네 와 또바디자 바리 그러래 아타메조 포조 진도 아타메조 바마 진네 까마도레 바 진나네 아타메조 진도 마 사다리야 부르 비비라게 두디야디소 ผู้ดอจีนเนาะจ้ะว่าสัตว์วาภิโยผู้ด้วยสุจฉาไปเลยเนาะอ่าดูสิเนี่ยตินจาก็ลาลงตินิตตะตินิเนี่ยไปป่ะอุญญะตมาตินิตินิเลยเสร็จไปแล้วเนาะนาพูดได้จ้ะอรูปะบุญนั้นขึ้นตัวก็โลภะกุโมหะกุโลภะกุโมหะกุเนี่ยอรูปะกุโมหะกุเนี่ยตาอกุโตอกุโตอมาตุโตมาตินิมาตุโตเนี่ยกุกุแล้วก็มาปริยายาปริยาอรูปะบุญนั้นอรูปะกุโตอรูปะปริยาอรูปะกุเนี่ยยาปริยาอัตถะโตมากุกุ อาจารย์มีจาติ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 เนาะอะแล้วเราจะจัดชุดนี้ครับเนาะอะเนี่ยนักกรรมนักกรรมที่ที่ตัวบาลามาเลยอาจารย์บอกว่านักกรรมเอาข้อพิโรมาเสดนาโอเมจันติกันเสดนาตัวนี้เนี่ยเนาะอะเตวนาฤโสวาสวาภิโรมาไอ้นมกันดาริยะแต่มาเสดนาฤโสเนาะอะสวาเราคงนมกันดาก็วิโสเปียเนาะแต่แม้อยู่มาบาเลยเสดนาฤโส อ่าอกุโตสันเนอติโตกะมหาปุโตมหาปริยาปริยาติโสอะไรกะปริยาติโสปริยาติโสก็โดโซนี่ล่ะแต่ว่าไอ้โดโซล่ะมีมีนี่แหละก็ว่าได้
ပါပါဆိုပါလေဒုတိယဆုံးမှာတဏှတ်စေတသိက်ကြီးလည်းရှိတယ်ဒါမှမဟုတ်ဒီမှာစေတနာလိုပဲရှိတယ်ဟုတ်လားငါတို့ဒီလိုငါတို့ဒီဟာမေတ္တာရှိတော့စေတနာဒါကောက်လို့အဲ့ဒီကိုပြောနော်နောက်ဝိပါကနောက်ဝိပါကဒီကကနာမကံတော်လေးနဲ့ပြောတော့နော်အဲ့ဒါအဘုဒ္ဓဆန္ဒမှာတိတ္တပံမှာအဘုဒ္ဓမှာဒီဟာဒီဆိုနောက်တော့ဒီလိုမေတ္တာမေလေးကုနာမကံတာအဲ့တော့ငါကမှာနောက်ဝိပါကလည်းတော်လို့ဒီလိုပြည့်န
ဒီကနေ့ကျွန်တော်တို့ဒီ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 နေ့ကျွန်တော်တ
있어. 마로부도 마로리야. 마또 아카마또마 폴리바로 넘어가면 와 남해간다. 와 아내가 니마 나무미어가 니가마 인소가다도 세표자고 나쁘리다라도 세표. 다음에 세표라면 아들이나가 남해간다. 아ဒီမှာအတိကအတိကနာကိုတိကအတိကနာကိုတိကတဲ့ဘယ်နဲ့ပဲကေတုနဲ့ကေတုနဲ့ပြောလို့ရှိရင်အတိကနာကိုတားလိုက်ပြီလို့ပြောအတားလိုက်ပြောလို့ရှိရင်ပြောကြည့်အောင်ဘောဘူးတွင်နဲ့မဟုတ်ကျင်တော့အာဟုတ္တဆက်နေရှိနေလို့ရှိရင်ကေတုတဘောကြလေရာကျွန်တော်တို့တနေ့တော့ကေတုရဲ့ညီလေးကိုပြောတယ်ကေတုရဲ့ညီလေးရာဘောဘူးတွင်နဲ့မဟုတ်ကျင်တော့အာဟုတ္တဆက်နေအပြည့်လို့ရှိရင်ပါလို့အတိတော့ပါဒါမှကေတုရ
뭐 보기는 뭐하는 진간에 하디도 받기 표. 아, 알아. 아, 누나 띵자가 이마 이게 뚜군 와도 누나로와 아하라 인드리야 자나리가 보르디야. 아디 오리야디에 메가 보리야디. 아멘. 메가 보르 바디는 거라데. 하디도 받서 보르. 아우 디마자로와 띵군 와도 하디도 받서 보래. 야. 어? 나오니까 나오니까 아두바 보내 주도록 하리. 보리야. 어? 아ဒီတော့တိကတိတုနဲ့တလကမောဟကိုငြင်းပြရတဲ့ပြင်အတ္တမနာတွေမှာရောက်တရားတွေကတာလိစံရတွေပဲပြီးသွားတော့เนาะအဲ့ဒီနာတိတိနာတိတိယဘုရားတန်ဆိုသွားမယ်အဲ့ဒီမှာမှာကျွန်တော်ကဟိုဟာနေတာတိတိတွေပဲပြောအားလေးလို့ရှောင်းပါဘူးเนาะအာဒီတိတိကိုရတော့ခါဘောဂဘုဒေါသဘုမဟာကုသိုလ်မဟာပြရာဒုတိယဆိုအေကံရတော့မဟာကုသိုလ်မဟာပြရာမလေးခုနာမကနာရှိတော့အတ္တမနာတွေ အဲ့တော့ခုနကတော့ကျွန်တော်ကငယ်ဟိုဟာခေတ္တဘုံနေတော့သူရှိတယ်သူကဘောဘုံငယ်ဘောဘုံနဲ့ဘောဟာကျင်တယ်ဒီမှာဘောဘုံနဲ့ဘောဟာကျင်တော့ထက်တော့ကြဘူးဘာလို့လဲဆိုတော့အဒီပတိရဲ့သဘောတရားကဘောဘုံကျင့်သားလိုက်တာဘောဘုံနဲ့ဘောဟာထက်တော့ကြဘူးဟုတ်လို့เนาะအဲ့တော့တည့်ရုပ်တည့်ကိုပဲရမလို့ရင်အဒီပတိပစ္စည်းကိုရတော့ဟာတည့်ရုပ်ကတည့်ရမယ်ယူတိပစ္စည်းကိုရတော့ဟာဘောဘုံဘောဓမ္မဘုရ
아,
ဒီပြည့်တံလေးပါလာတော့အေကံရတော့ငါတို့ကုသိုလ်ငါတို့ပြရမနေဘူးမြန်မြန်ကန်တော့เนาะအဲ့ဒါနတ်ကံနတ်ကံမှာဆိုစေတနာအတ္တမင်းနဲ့ထွက်လာတယ်။အဲ့ဒါနတ်ကံနတ်ကံမှာဆိုစေတနာအတ္တမင်းနဲ့ထွက်လာတယ်။
ဒီလိုပြီးကိုရတော့ကဒီလိုပြီးကိုကျင်တော့ဘောဓမုံရောဓမုံမှာဘုသူမှာပြရတရားရည်တော့ဧကံရတော့မေတ္တုပုဒ်မေတ္တုပြရာမေတ္တုနမကနာရှိတော့စေရမှာနာဝိပါကနာဝိပါကရစေကြလဲသလားမေဒီပကနမကနာရှိတော့ဒီလိုပြီးကိုရတော့ကဒီလိုပြီးကိုကျင်တော့ဘောဓမုံရောဓမုံမှာဘုသူမှာပြရတရားရည်တော့ဧကံရတော့မေတ္တုပုဒ်မေတ္တုပြရာမေတ္တုနမကနာ အဘိက္ခာနာဝိပက္ခာတဲ့ကနာဘုဒ္ဓသာသနာရှင်ရှင်မြတ်တယ်နော်အာဘဝကလေးဒီကမှာပြောလို့မရဘူးအဲ့ဒါဒီကမှာအာရုပဘုံသာဒီပိတိကိုကျင်တော့သွားဘောဘမှုဘောဘမှုဟာဒီပိတိတေကိုကျင်တော့ဘောဘမှုဒီတော့ဘောဘမှုထက်တယ်အခုအကြောဘောဘမှုထက်တယ်လို့ရအောင်ဒီပိတိဘုံဟောပြီးစေတယ်နော်ဘောဘမှုဟာဘုဒ္ဓမာတိယဒုတိယဒီဆုံးဟုတ်လားအာရုပဘုဒ္ဓအာရုပဘုရားဆက်ဆက်တယ်ဘုံ အနန္တရနဲ့တွေ့သမန္တရနဲ့တွေ့အရှိအာတိမနာတွေ့ရညာနေတွေ့တော့တာအတဟာတာညာပညာတဟာတာကနဲ့တဟာတာကနဲ့တဟာတာကနဲ့တွေ့တယ်ဒီကြမ်းနဲ့အညာပညာနဲ့တွေ့တယ်ဒီကြမ်းနဲ့အလိုအညာပညာနဲ့တွေ့တယ်ဒီကြမ်းနဲ့အညာပညာနဲ့တွေ့တာအညာပညာကအရမနာနဲ့အသိမထူဘူးနော်ငံကုန်ရတယ်အဲ့ဒီတရားဥပနိပြနဲ့တွေ့တယ်ဒီတရားကို အခုပုဒ်သာသနာပြုလို့ရှိရင်အတေမဟောဘုရားရှိတဲ့တောင်းလို့ဒီဘဝကြီးအဲ့ဒီရှိရကိစ္စတန်ရဲ့ပြောနော်အဲ့တော့ကာမမှုဒုက္ခကာမကာမတိဒီကာမတိကျွန်တော်ကလည်းစေတနာလေးပဲကုသိုလ်အကုသိုလ်ကိရိယာနဲ့စေတနာလေးပဲရှင်းတာ89ရှိတယ်နော်89စေတသိက်လည်း50နှစ်ရှိတယ်စေတသိက်50နှစ်ကအဲ့ဒီကုသိုလ်အကုသိုလ်ကိရိယာစေတနာကျင်းတာကလေးစေတသိက်ပါပို့ရတာလေ50နှစ်ပြည့်တာလည်းပြန်ရှိတော့ရှိစေလို့ရှိ အာဘုဒ္ဓအာဘုဒ္ဓကိရိယာစေတနာကျင်းတော့ဘုဒ္ဓတိပြိတ္တေနမကနာလေးပါကမ္မတိစေတသရှင်းနေလို့နောက်နေရောရတယ်နော်အာစေတသရောပြိတ္တေနမကနာရောတဏှာတက္ကမစာရောပုဏိကမစာရောအတူကတရားများတဲ့အုပ်စုဖြစ်သွားတယ်တရားများတဲ့အုပ်စုဖြစ်သွားတယ်ကျွန်တော်ကသုဒ္ဓတိကြာနေတဲ့ပါဠိတော်ကိုနှိပ်ပြီးပြောတာနော်သုဒ္ဓတိကြာနေတဲ့ပါဠိတော်ကိုနှိပ်ပြီးပြောဆိုတယ်အမေကအာရမဏအုပ်စုအာရမဏအုပ်စုဒီကျွန
ကျေကျော်လေးရမယ်ငါကတူနတ်တုံးနတ်တုံးတစ်ချက်မကမယ်အရဏအိုစုမကနော်ဒါနာများတရားများတဲ့အိုစုမကမယ်ဒါကပုရိသဒါနဲ့ဝိပုဒ္ဒါနာပုရိသဒါနာဝိပုဒ္ဒါတတတတတတိဟိနာဝိပုဒ္ဒါတိဟိတိဟိအဲ့ဒါကနမဒီနှစ်ခုကဒီကဖြစ်တာပါနော်ဒီနာကတူကတော့ထုံးတယ်တိုင်းသိချင်တဲ့တနာဖြစ် เนาะอ้าวตุตเนียะเวเวรีผ่องมาเลยเจตเนียะอดุเสตตานี้ด้วยนะเนาะอ้าวตุบอกว่าตุบอกมั้ยงากรรมงาเกตุงากรรมงาเกตุเนี่ยงากรรมงาก็ปุถุอกุถุกิริยาสินนาจึงชิเสกโกมาได้เออแต่ว่าเกตุก็ได้ทีละเนาะเกตุก็เลยเหตุปุถุอกุถุกิริยาสินนาจินาตะกันนะงาเกตุเปล่าหมดแล้วเช่นบ่หมู่ไปได้บ่มาจึง อะไรสิ่งนั้นจริงเนาะอาเกกุฏิปริตตะวิญญาณตะนาดีล่ะเอตัวปุถุอกุถุกิริยาสิกขาจินมาอะไรกิริยาสิกขาจินเนาะอาเกกุฏิปริตตะวิญญาณตะนาดีล่ะสุรุติอ่ะนะคิดได้นะคิดถูกนะคิดถูกแล้วป่ะมั้ยอะไรกิริยาอะไรเกมาตะนัวปุถุอกุถุผิดกิริยาเลยสิเอออะไรกิริยาสิกขาเนาะเออตะนัว เนี่ยมองหมู่ในมองหาอาเกกิริยาสิกขาจินเนาะอาเกกุฏิปริตตะวิญญาณตะนาดีบาแล้วก็อาเกสิกขาโยอาเกปริตตะวิญญาณตะนาดีโตอัตตัญญะตัตตะมะสาโยอุปฏิกะมะสาโยดิมาก็นี่เกตุก็บาละเนี่ยยกก็อาเกสิกขาโยอาเกปริตตะวิญญาณตะนาดีโตแล้วก็บาพาอุเลยะแล้วก็อัตตัญญะตัตตะมะสาโยโพธิกะมะสาโยเลยะ แล้วอนุโลมวาตัวบาไปยะเลยตาลิสิตะสายุเนี่ยตาลิปิตตะนิกะมะสายุเนี่ยก็นาเกตุวาโยคุณะโยยะเนาะอะไรก็กรรมกรรมจะได้กันเนาะสิตะสายุปริตตะนิกะมะสายุยะอ๋อดิปิสนิมาเอาโลยะเนาะอ๋อดีนะนาเกตุเนี่ยเป็นเกาโลยะอ๋อจันนาจะได้กันเนาะกรรมที่อตัญญะตะกะมะสายุโพธิกะมะสายุอนุโลมมายะเนาะเออตัวสุรุละตัวยกดียกยะไอ้ดิยกดียกกูว่าเพ็ดเนี่ยนาเก นั่งดูว่าทำไมตัวอาเกสิกขาอยู่ในเบ็ดใช่ไหมอ๋ออาจารย์บอกว่าว่ามุ่งไปในมหาอาเกกิริยาสิกขาจริงเนาะอาเกปุถุปริตตะวิญญาณตะนาดีบ้าอาจารย์เชื่อยกตัวเป็น
여기 오면 또 루신 아 아기 세계자유 아기 세계자유 들어가 저놈아 까마가 세계자유 아 세계자유는 막 따기 세계자유 아기 세계자유 이놈의 기면 또 루신 따기 세계자유 뭐냐 아무래 개뚜네 기면 또 개뚜아 따기 세계자유 뭐냐 아 개뚜네 야매 까마네 야매 또 요가 아기 세계자유 아기 세계자유 나다가 나기주마가 욕구네 남매가는 고동시대 그래가 들어 까마야래 욕구를 두자 까마야래 욕구와 아드냐백검사요 우리겸사요 아드냐백검사요 까마가 봐야래서 세계사요 세계사요 더 따기고 아하요 브레타미겸사요 따기 브레타미겸사요 아하이 브레타미겸사요 나기주네 뺏기자래가 들어 아하이 채용을 두자 나라고와 이 까마가 아드냐백검사요 우리겸사요 아라고 나기주야라고자아이고야라나기주디누로마빠게세대자요빠게프리다니까마다요베야라고자로누노헤두에누로마빠게세대자요빠게프리다니까마다요베야라고자비스네레자자어세대자요와아이세대자요프리다니까마다요와아이베야라고자네와아데냐보가아루지위가아루야라데누로마야로비스네마야아루지요가이요아요요미네누로와마드에뇌이사자리주 아뭐뭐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 
세대나 까마라 바리가 지나라도에 구도와 구도 그리야 세대나 리베지 나라 리나 리비게 အဲ့တော့ဒီပြိပစီကိုရတာကဒီပြိနေကိုညရတော့ကကုသိုလ်ညနဲ့ဒီပြိတည်းကိုညရတော့ကကုသိုလ်အကုသိုလ်ပြိရစေတနာခြင်းတော့အကုသိုလ်ဘာသာကအာရိပြိယာမဟာကုသိုလ်မဟာပြိယာဘောတိဝိပ္ပဥပတိပြိတ္တာလေးနဲ့ပဲကနာဝိပါဟောအဲ့ဒါကကာမကစိတ်ကြရုပ်လိုလိုက်ရအာနာဒီပြိကကြရတော့ကျွန်တော်ကညရဒီပြိစေတနာလို့ပြောရနှုတော်မှာပါပါတာဒီပြိစေတနာတစ္စနေကြတော့ညရဒီပြိစေတနာ အဲ့တော့ဒီကမ္မတဲ့မှာရှိတဲ့စေတသားတွေကိုနှစ်မျိုးပတ်မှာတဲ့ပါဠိပြည့်စေတသားတွေကိုဓိရာတိစေတသားတွေအဲ့တော့ဒီကမ္မလေးရတယ်ဓာတိပိဋိတရားတွေနိဓာတိပိဋိစေတသားတွေအဲ့ဒါပရိသတ်လေးကမ္မတွေပရိသတ်လေးကမ္မတွေကအတိပိဋိကအမှုလိုပါတော့ကမ္မရပါဖြစ်စိတ်မှာရကမ္မကလည်းရအဲ့ဒါကကျန်တဲ့တညာတပုတ္တဝါကမ္မလေးရတယ်ဓာတိပိဋိကလည်းရ အဲ့ဒါကကမ္မညာညာကမ္မညာညာညာကဤစီရမလို့ညာမညာအညာမညာရုပ်ရရညာအညာမညာကရုပ်ရရဆိုင်ရုပ်ရရမတူတဲ့ကကြောင့်လဲကမ္မယုံနဲ့ကြည့်ရမယ်နမကန္နာမထောက်ပါတော့စေတသာရတို့ကအညာမညာဒီဘုလိုဘောစေတသာရောများရတာဒီဘက်မှာစေတသာရအစေတသာရကိုနမကန္နာမထောက်ပါတော့စေတသာရတို့ပြောတာပေါ့ကမ္မကတော့ထောက်လို့စေတသာရတို့ပြောတာဒီပြည်သားဒါမဲ့အညာမညာနာမည်လေးနဲ့တန်တော့မယ်နမကန္နာမထောက်ပါတော့စေတသာရတို့ဟုတ်လဲကအာဒီယဝု
ဒီအညာမညာတိုက်ပြောလိုက်တဲ့အညာမညာမပေါ့ဘူးအဲ့တော့အညာမညာနာမည်ပေါ့ရောအဲ့ဒါနာမည်ကနာမည်ကအတရားဝုဒ္ဓမှာတပါပြိတ္တန်လေးကနာရောအဲ့တော့ဒီအညာမညာကဘုလိုဘုရားပြိတ္တန်လေးအတရားဝုဒ္ဓလေးရတာလေအတရားဝုဒ္ဓလေးသူပဲရတာပစ္စနိမှာအတရားဝုဒ္ဓချုပ်ပြီဟောဒီကံမပဲကကြည့်မယ်ဆိုရင်တော့ပြိတ္တန်လေးကနာရောအပြည့်ရအောင်ဟောအတရားဝုဒ္ဓမှာတပါပြိတ္တန်လေးကနာရောအဲ့ဒါကနာအညာမညာက
ကံမနာပုရိသတာနာပုရိသတာဆိုရင်တနွားနဲ့နာပုရိသတာလည်းနေလို့ဆိုသွားတယ်အဲဆိုသွားပြီးတော့မှာကံမကနာကျင်ပါလေလို့ပြင်မယ်ကုသိုလ်အလုပ်တို့တရားစီစဉ်တာလေးဟောဒါကနာပုရိသတာကဒုက္ခရအဲ့တော့အမှုလုံးမှာတော့ဒုက္ခမရဘူးညဒီဘက်မှာဒုက္ခမရတော့ဒုက္ခကံမယုတ်ပါဘူးဟောအဲ့ဒါရင်အလုပ်ဘဝကလေးကိုဘုဒ္ဓိပြေတဏိကံနာအလုပ်ဘဝနာဖြစ်တော့ကကုသိုလ်အကုသိုလ်ကိရိယာစဉ်းစားခြင်းတော့အဒီမ
อะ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 อ
ဒီလိုရတယ်ဗျအပေါ်ကြီးဖြစ်နေတယ်เนาะအဲ့တော့သူကကုသိုလ်ရှိလို့ရှင်ကုသိုလ်ထဲမှာကျင်လိုက်အကုသိုလ်ရှင်အကုသိုလ်ထဲမှာကျင်လိုက်ပြည့်ရတယ်မှာပြည့်ရတယ်မှာကျင်လိုက်ဒီမှာရင်းမယ်ရင်းလို့ရဒါမဲ့အဲ့ဒါအပေါ်ပဲအဲ့ဒါဘုရားဖြစ်နေတယ်ဒီမှာကျတော့ရှင်ကအောင်းကြီးရနေပြောကြည့်လိုက်တခါကျလို့ရှင်သူရိုးရေးပုံစံလေးတွေရတယ်ရှိတယ်ဒီလိုဒီစီကိုရတော့ကဒီလိုပြေကိုကျ
စိတ်ကတ္တတဆိုလို့ရှိရင်ဒီလိုမျိုးကဘောဟုတ်လို့လည်းမောဟကြီးပေါ့သူ့နေရာသူတောင်းကြည့်မှာပေါ့နော်အဲစိတ်ကတ္တတဆိုရင်အတ္တပါဥက္ကလေးကိုကြည့်ပေါ့သူ့နေရာသူကြည့်မှာပေါ့ဒါမှမဟုတ်စိတ်နဲ့စိတ်ကဖြစ်နိုင်တဲ့စိတ်တသိက်ကဖြစ်နိုင်တဲ့ဇာတ်ကတော့ထိတ်စီရနေလို့ရတယ်အဓိပ္ပာယ်ကိုရှင်းတော်မူပြီးလားနော်အဲ့ဒါဆိုရင်ဒီမှာလဲထိတ်စီရနေပြီးတော့မှာဒီကုသိုလ်အကုသို
ကျင့်တော့ဒါမဲ့ထွက်လိုက်ကြည့်ကြတော့ဘာကြီးပါလဲ။ဟိုလေးကူတော့ကြည့်ပါ။ဟိုလေးကူတွေကစေတနာကျင့်တာ။မကျင့်ဘူး။ကိုလေးကူတွေကစေတနာမကျင့်မဲနဲ့အဲကိုလေးကူတွေမှာအဲဝိပဿနာမရှိတဲ့စေတနာကိုပေါက်သွားတယ်လို့ပြောတယ်။နော်။အာကိုလေးကူကစေတနာကျင့်တာကကုသိုလ်အကုသိုလ်ကိုမှာပဲစေတနာကျင့်တာလေ။အဲ့မှာစေတသိက်ပြောခံလို့ရင်အာမာဒနိက။နော်။စေတသိက်ဘာလို့အကုသိုလ်ပါ။အကုသိုလ်ပါလိုက်တ
ဒီကုသိုလ်ကစေတနာခြင်းပဲအဲ့တော့ဒီကုသိုလ်ကစေတနာခြင်းအကုသိုလ်နဲ့စေတနာခြင်းပဲကိရိယာနဲ့စေတနာခြင်းဒီအရတရားတွေမှာအတုပဘုံနဲ့ဖြစ်တော်ဆိုတဲ့အရတရားတွေမှာဘုံနဲ့ဖြစ်နေပဲကိုယ်လေးကိုယ်လေးရှိနေကိုယ်လေးကမှာစေတနာခြင်းပဲလို့ပြောပြရတာညာဟောအဲ့တော့အတွေ့လိုက်ရေးတယ်အတွေ့လိုက်ရေးတဲ့ဆိုတော့မှပဲဘုမတုပဲရှင်မြေစေတသိက်50နှစ်မှာပြည့်ဘူးအခုတို့ရင်ဒီမှာစေတသိက်
ော်အခုလေးခုဒါဒီယောဂါရပြဿနာနဲ့မခန္ဓာလေးပါယုတ်ယုတ်ကောင်းတဲ့ငါပုရိသတာငါပုရိသတာကယုတ်ကိုခေါ်ယုတ်ကိုရတော့ပဲယုတ်ပဲယူတော့မယ်ကံမယုတ်ပဲယူတော့မယ်စိတ်တစားယုတ်ဝိတ္တကံနဲ့မစားယုတ်တဏှာကြဲနဲ့မစားယုတ်ဒုမတိကံစားယုတ်အဲ့ဒါကံမမှုငါပိစ္ဆာကံမမှုငါပိစ္ဆာသာကတော့ကံမဟုတ်နော်အဲ့တော့ဒီကုဒ္ဒအကုဒ္ဒတိရစေနာရေတော့ပုရိပြိတ္တနဲ့မခန္ဓာလေးပါစိတ်တစားယုတ်ဝိတ္တကံနဲ့မစားယုတ်တဏှာကြဲနဲ့မစားယုတ်ပုရိကံစားယုတ်အကမဟာတိရနာနဲ့ဆိုပါမယ်ဗာလေးကျင်ပြီမဲ့နတ်တရားကုသအကုသတိရစေတာကျင်ပြီမဲ့ရုပ်တဲကနာတိမနာကအကုန်ရတယ်ဆိုရင်ပြန်ရုပ်ရမယ်ကံပါလေးနော်ကုသအကုသတိရစေတာကျင်ရောအကုသဘာကအတိတုပ္ပမဟာကုသမာတိယပထမဆောအဝိဇ္ဇံမေဝိပဿနာစေတာဝိတိပြိတ္တိနမကံဘုရားကုရနာတိမနာဝိတိပြိတ္တိနမကံဝိပဿနာစေတာဝိတိပြိတ္တိနမကံအဲ့ဒါယုတ်ကကြတဲ့အခါကျတော့ကံမလို့ရမယ်စိတ်စားရုံပြိတ္တနဲ့ကံမလို့ဘူတိကမစားလို့အတဏ္ဍတကံမလို့ဒီမှာလည်းကတော့ဟိုကအနေစိတ်တသိက်ပြောက်ခံပြောစိတ်တသိက်ပြောက်ခံကြည့်ရင် तू ကဒီမှာ तू ဒီကံမရဲ့အမြင်ဟာပါလေကျုံ့ပြီးရတယ်ကုသဝါကုသစီရစိတ်စားကြည့်ခံဒီမဲ့လိုက်စတော့တင်တော့တင်ခံတာအကျင့်ခံတယ်နော်အကောင်လို့ तू အမှုလုံးပါလေပဲစေတနာကျင့်လို့တာပြောတယ်စိတ်တသိက်50နဲ့ရှိတယ်စိတ်တသိက်ပါလေစေတနာကျင့်လို့တာပြောတယ်စိတ်တသိက်50နဲ့ရှိတယ်ဒီမှာပဲကြည့်လေဒီမှာဝိပဿနာစက်တင်တာရှိတယ်ဝိပဿနာစက်တင်တာစေတနာကိုကျင့်တာမကျင့်ဘူးသူကျင့်ခိုင်းတာကပါပဲကျင့်ခိုင်းတာလေကုသိုလ်အကုသိုလ်တရားစေတနာကိုကျင့်ခိုင်းတာနော်ဘောကုသိုလ်အဲ့ဒီအရာမှာရတာကုသိုလ်အကုသိုလ်တရားစေတနာရတာအဲဒါတော့ဒီဘက်မှာကုသိုလ်စပယ်ရှယ်မက်တော့အဝိဇ္ဇံဒီဝိပဿနာစက်တင်တာကိုတိအမှုတော်ကျင့်ခိုင်းတာကျင့်ခိုင်းတာကမှအမှုတော်ကကျင့်ခိုင်းတယ်နော်အမှုတော်ကအဘုပ္ပစိတ္တရမနာကမ္မတရမစိစ္စာဟာအဲ့ဒါကမ္မနောက်ကနာဝိပါကကမ္မနာဝိပါကဆိုရင်နာဝိပါကတော့ရှင်းတယ်ဒီဘက်မှာပါရပါလေဥနေကုတ္တဝကုတ္တိယလိုခံတာရအကမ္မကိုပါလိုက်ကျင်ခိုင်းမယ်အဲ့ဒီတော့မှစေတနာလေးလိုက်ကျင်ခိုင်းအဲ့တော့မှစေတသိက်ကအဲ့စေတသိက်ကလောဘရောအဲ့တော့သူထွက်လာမဲ့တရားကလေကုတ္တဝကုတ္တိယ
ကျင့်ကြံတာလည်းဘယ်တည်းရောက်ကျင့်ကြံတာလဲကုသိုလ်အကုသိုလ်ကြည့်ရောက်ကျင့်တာအဲ့တော့မှကျွန်တော်တကယ်တော့ကျွန်တော်အကုသိုလ်ကတော့အကုန်ပြောတာလို့နော်အရင်ကုသိုလ်အကုသိုလ်ကြည့်ရစေတနာကျင့်တော့ကုသိုလ်အကုသိုလ်ကြည့်ရစေဒီမှာလည်းဒီဘက်ကနာတိကုဏကသူတရားကိုပေါ့တူတရားကိုပေါ့မှာဖြစ်နေကမ္မကဘာလို့တောင်းချောက်မှုကြားနေလဲကုသိုလ်အကုသိုလ်ကြည့်ရစေနာကျင့်လို့ကြားနေကျွန်တော်ကနာတိကုဏကဝိ
ကာမနဲ့နာအာရဏတွေ့နာအာရဏကပစ္စည်းကိုနမပါတော့ နမပါလိုက်ကြတော့ကမ္မကဘာလို့ရလဲစေတသာယုပရိသနေကမသာယုအတ္တညာကကမသာယုဥဒိကမသာယုအဲ့တော့နအဟာရနအဟာရကြားလိုက်ကြတော့စေနအဟာရကစေတသာယုမပါဘူးပရိသနေကမသာယုမပါဘူးဆိုတော့သူကြည့်သွားပြီဟောအဲကျန်တာကနအဟာရကအဟာရယုမပါဘူးဒါမဲ့ကမ္မပါလဲမရှိဘူးဒါကနအဟာရမှာပါကျန်နေယုရှိဘူးဘာလို့ရှိတယ်လဲဘာဥရဲ့အတ္တညာဥကံရှိ ကမ္မကတဏှာတကမ္မသာယုပုဋိကမ္မသာယုရာတိတဲ့နာမေကကလည်းရာတိရာတိတဲ့ကတော့အယုန်မြုပ်တယ်စိတ်ရဟောအနာဝိပုဒ်တာနာဝိပုဒ်တာကကျွန်တော်ကဒီမှာကမ္မကမ္မကဘုရားရှိစက်ပုံပါတဲ့နှင့်အဲ့လိုသာပြောနေလိုက်ဟောအဲ့ဒီမှာမြေတော့ပါဠိကြည့်မိပါတယ်ကုသိုလ်အကုသိုလ်ကိရိယာကိုရှိနေသိမ့်မယ်အဲ့ဒီကတော့ကျင့်ပေဒါမှအရုပဘုံမှာဘာဖြစ်အောင်လဲပို့လေးပါဖြစ်အောင်ပို့
ကိုယ်လည်းပါရတဲ့အချိန်မှာမြရတာမြရအဲ့လိုဒီပါတော့တော့အာအာလိုပါဘုံနဲ့ဖြစ်တော့ကကုသိုလ်အကုသိုလ်ကိရိယာစေတနာကျင့်တော့ဘောဂဘုံဘောဂဘုံဘောဂရောပစ္စံဟောကုသိုလ်ဘာကိရိယာအတုပါကုသိုလ်အတုပါကိရိယာသမတ်တော်မူကိုယ်လေးခုနမိတ်ခါတာဒါမဲ့ရှင်းရတော့ဒီပါမြင်လိုက်တာပဲကုသိုလ်အကုသိုလ်ကိရိယာစေတနာကျင့်တော်လို့မြင်လိုက်တာဒါမဲ့ကိုယ်လေးခုရဲ့ကိုယ်လေးခုထဲမှာဝင်ကျင်တာမြင်တာ
ဒါကစိတ်တရားတွေနဲ့ပြည့်တဲ့ကံတရားကိုဖြစ်တာနော်အဲဒါလို့ရှိရင်ကျွန်တော်ကကာမမုတိကကာမမုတိကလို့ဘုနဲ့ပြမယ်ကေတုနဲ့ပြမယ်အဲ့တော့ကေတုနဲ့ပြမယ်ဆိုရင်ကေတုနဲ့ပြမယ်ဆိုရင်ကေတုညာကေတုညာနဲ့မှာကာမကဗာဒိတိုက်ညွန်မျိုးနဲ့ကာမရဲ့အရှင်ဘောကကုသိုလ်အကုသိုလ်ကိရိယာစေတနာခြင်းအဲ့ဒါနဲ့ပဲလက်ချင်ဟုတ်ပါဘူး။အဲ့တော့အဲ့ဒီမှာလေသူကနည်းမောဘုရင်နဲ့မောဟကျင်စေတသိက်52နော်။ဘုရင်နဲ့မောဟကျင်စေတသိက်52ကုသိုလ်ကုတဲ့ကုသိုလ်အကုသိုလ်ကိရိယာစေတနာကျင်တတ်ကျင်လို့စေတသိက်တော့ရပါမယ်။52ရအောင်။ဒါဆိုတော့ကံကလည်းမှာခေတုတဲ့မှာဝိပဿနာရောမှာဝိပဿနာမရော။နောက်တစ်ခုကမောဟကလည်းသူကဘောဘုရင်နဲ့မောဟပဲကျင်ခိုင်းတာလောဘမှုမောဟဒေါသမှုမောဟမရော။အဲ့ကြောင့်မလို့စေတသိက်52ရအောင်။နော်အကုသိုလ်အကုသိုလ်ကိရိယာစေတနာမောဟမှုတွေနဲ့မောဟကျင်တော့တာလေးကုတိပြိတ္တံနဲ့ပတ်သက်လို့ပါတာလေးစေတသာရုပ်တာလေးပြိတ္တံနဲ့ပတ်သက်လို့နော်ကမ္မကရုပ်လေးမျိုးရစေတသာရုပ်ပြိတ္တံနဲ့ကမ္မသာရုပ်အစဉ္ညာတကမ္မသာရုပ်ကုတိကမ္မသာရုပ်ခေတုကြတော့တာလေးပါလေရအဲ့တော့နေရုပ်အယုံရုပ်ကိုခေတုတံပေါ်တယ်ဒီတော့ကကမ္မကစိတ်တည်းနဲ့အတ္တတကမ္မသာကိုကုတိကမ္မသာလို့ရတယ်ဘုရားကခေတုရတာမရခေတုမရရင်သူလည်းလျှော့ပေးတာနော်အဲ့ဒါဆိုလို့ရှိရင်ဒီမှာတင်ချတင်ချကတော့ဘုရားခေတုဝင်လာတယ်လေနာယီအတွက်ကတိတ်တိတိတာမရောမရောဘုရားနာယီအတွက်ကိုကျွန်တော်ဇက်နဲ့ပြန်ကြည့်ရဇက်ဒီကုတုဇက်အကုတုဇက်နောက်ကအကြာကတာဇက်ရှိနေပြီလားရှိနေတယ်လေကတင်ချအုပ်စုနေမှာရောညာရဲ့တင်ချကဘာလို့ရမလဲအခုတင်ချဒီတင်ကြသည်နဝတတတတိနိဇောဒီမှာများတဲ့တရားအဓိပ္ပစာတေဝိပါနဝတတတတိအဲ့ဒါကရုပ်ပဲရတော့မဲ့တဲ့အုစုရုပ်ပဲရမဲ့အုစုကတာမြာမဟာကျဲနော်နောက်တစ်ခုထူကြတာကငါပုရိသတာနဲ့ငါဝိပုတ္တာငါပုရိသတာဒီဒီမှာတတတတတိနိအဲ့တတတတိနိကတင်ကြအထိုင်နဲ့ပဲမှတ်လိုက်နော်တင်ကြအထိုင်နဲ့ပဲမှတ်လိုက်မှဆိုလို့ရှိရင်ကျွန်တော်ကတာမြာမဟာကျဲနောက်တစ်ခါအရုပဘုံတန်ဖြစ်တဲ့အကုအကုကုကုရာရာအဲ့ငါးချက်နဲ့သုံးချက်နဲ့ပေါ်ရင်ချက်နဲ့ချက်နော်အဲ့ဒီမှတ်ရလို့ရှိရင်ဒါဒီမှာတင်ကြပြီးထုတ်ပြပါဦးလားနော်နောက်တစ်ခါကေတုဝင်လာပြီကေတုဝင်လာပြီဆိုရင်ဘုရုကိုဖြုတ်ပြရတော့လေဘုရုဖြုတ်ပြရမှာဘူးဒီတွန့်လို့မရတော့လေဟာအိဇာမဲဟာအိဇာမဲဆိုတာပစ္စနိဘောနာဟာနာအိနာသာနာမဲတော့နော်ဒါပေမဲ့ဒီဒီဘာသာမျိုးပြောတာဟာအိဇာမဲဆရာတော်ကြီးတော်မှာအဲ့တည်းမရေးဘူးနော်ဟာအိဇာမဲကိုဘူးဒီတွန့်လို့မရဘူးဒါတော့ကေတုကတာဟိညာနေနဲ့လာကေတုတာဟိညာသွားလဲရှင်းရှင်းလေးပဲအဲ့ဒီမှာကမ္မကဘာမှအနှောင့်အယှက်မပေးဘူးသူဘာလေးပဲဝင်ပြောတယ်ကုသိုလ်အကုသိုလ်ကိရိယာစေတနာလေးပဲကျင်းတော့အဲ့တော့လေးပဲထည့်ရလိုက်ရေးပြီးတော့ကျင်းပြီဘယ်တိုင်းရလဲတော့လေကေတုတိုင်းရတယ်အဲ့ဒါတကယ်တမ်းကတော့ကေတုမူပဲကေတုမူနဲ့သွားတော့ပါအဲ့လိုကျွန်တော်ကဒီမှာငါအမှားငါဣန္ဒြိယသူကနာမထွက်လာဘူးနာမထွက်လာတော့ကေတုညာလည်းမကြည့်နဲ့တော့ရုပ်ထွက်လာရုပ်ထွက်လာတော့လေကေတုရုပ်ကိုသွားဖြုတ်ချအဲ့တော့ဒီနေရာဘာနာသာနာသာနဲ့နာမေကကဒွေတဲ့လို့အခေတို့ဖြစ်လာတယ်ကေတုနဲ့ဆင်းပြေဘာအဲ့ဒါတော့သူတို့ကိုယ်တိုင်မတော့အဲ့ငါအာရမနာငါအာရမနာဆိုရင်ကျွန်တော်တို့ကဘယ်ရုပ်ကိုပဲပြောပါမယ်အတူတူကိုပြောပါခေတုရုပ်ပဲပြောပါခေတုရုပ်ပဲပြောပါမယ်ငါအဓိပတိငါအဓိပတိကိုသူဝိလိတိုင်းဆိုပါပြီးတော့မှဘယ်သူနဲ့ရှိဆိုလဲတဲ့ခေတုနဲ့ရှိဆိုနော်အာဒီမှာငါအဓိပတိတော့အဓိပတိပုံကိုအဓိပတိသာဆိုလို့ရှိရင်မပြောတော့မယ်ခေတုကနေအဓိပတိကိုတရားဆင်းတော့နော်ကိုကငါအဓိပတိငါအဓိပတိဆိုလို့ရှိရင်ရိပတိပစ္စည်းကိုပြောတော့ငုံတော့မောအဓိပတိရဲ့ကိုကျင်တော်လို့ပြောလိုက်တာအဲ့တော့ရတော့နေရာကျင်လိုက်အကမလို့ဒီဒီပစ္စည်းကိုရတော့ကအဓိပ္ပာယ်ကိုမရတော့ကမောဟုဒိနာအမောမောဟုဒိနာမောဟအကုနေမောဟုဒိနာမောဟကုသိုလ်အကုသိုလ်ကိရာစေတနာကျင့်တော့အကုသိုလ်ဒွါရတာအမအကုသိုလ်ဒွါရတာဖြစ်တဲ့ကြောင့်မောဟကေတုသဘောလေးနဲ့မောဟုဒိနာမောဟရှိပြီအဲ့ဒါကကမ္မသဘောလေးနဲ့ကုသိုလ်အကုသိုလ်ကိရာစေတနာကျင့်တယ်အဲ့ဒါမဟာကုသိုလ်မဟာကိရာဒေါတိဝိပ္ပဟာဒါပြောကြရင်ဒါအဓိပ္ပာယ်ကိုပြင်ပြီးတော့မဆိုဘူးအော်ဒီမိတော်မဆိုရင်လည်းမူရနဲ့အကုသိုလ်မောဟုပါတဲ့ကြောင့်မောဟုဒိတာမောဟကျင်ခိုင်းတယ်ကုသိုလ်အကုသိုလ်ကိရိယာတွေပါလို့ရှိရင်စေတနာကျင်ခိုင်းတယ်နော်အဲဒါဆိုရင်လောကီဝိပ္ပဝတိပြိတ္တံနဲ့ကံကံလေးပါဘာလို့လဲကအ
ဒီမှာကဟိုဒီခေတုဝင်တရားပါတော့တာလေတာရိတ်စေတသာကိုဒီမှာကဟိုဒီခေတုဝင်တရားပါတော့တာလေတာရိတ်စေတသာကိုတာရိတ်စေတသာနဲ့တာလို့ရှင်ဒီတာဒီစေတသာကိုပုံနေရောပါအဲ့ဒါမို့လို့တာရိတ်ဒီတာဒီစေတသာရောတာရိတ်ပြိတ္တာဒီတမစာရောအဲ့ဒါကဒီတမခေတုညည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 ညဆိုလို့ရှင်ညညညညဆိုဘတ်တော့ ယောဂတရမတွေ့ရင်တို့ကယောဂတရမတွေ့တာနဲ့နှစ်စင်းတော့ပေါ်ဆိုပြရမှာနော်ယောဂတရမတွေ့ရင်တာရိနမကနမထောက်တော့တာရိစေတသာရောတာရိစေတသာရောဒါကတာရိနမကနမထောက်တော့တာရိစေတသာရောအဟုတ်ညညညညညညဒီအရင်တော့ဟိုနမကနမထောက်တော့စေတသာရောအခုကျတော့အရှိမကေပြကန္နာရတော့တာရိနမကနမထောက်တော့စေတသာရောဒါကတာရိစေတသာရောအတဝတ္ထုပါတော့ပါတာရိပရိသတ်ရေ ဘာလဲကနာအညာမညာဆိုတော့မဟာဘောဘာထောက်ပါတော့ဥပါဒါမျိုးမဟာဘောဘာထောက်ပါတော့ဥပါဒါမျိုးကမ္မနဲ့ကေတုနဲ့ကြည့်မဲ့ပြည့်ရုပ်အဲ့တော့ကမ္မတိုင်းကြည့်ရင်ပြည့်ရုပ်ကမ္မနဲ့ကေတုနဲ့ကြည့်ရင်ပြည့်ရုပ်ဟောအဲ့ဒါကနာကမ္မကေတုနာပုရိသတာကမ္မကေတုနာပုရိသတာတော့နာပုရိသတာတော့တာခိုက်တန်ကြောပါတော့အဲ့ဒါကကမ္မသဘောရကုသအမှုတို့သိရစေတနာခြင်းကနဲ့အဲ့ဒီမှာမောမှုတွေပါမောမှု
ကျွတ်ပြီးကျွတ်ဆိုတဲ့ကတော့ပြောလို့ရတယ်ဟောအဒီပြည့်ဆိုရင်ပြောလို့ရတာဟောအဲ့လိုပါဘုရားကျတော့ကဟောမှုတွေတိုင်းပေါ်မှာကုသိုလ်အကုသိုလ်ကြည့်တာစေနာကျင်တော့ပြောလို့ရအဲ့တော့ဘုရားကကုသိုလ်အကုသိုလ်လေးကြီးကဟောမှုတွေလည်းရှိတယ်အဲ့ဒါဒေါသဘုမောဟဘုမာကုသိုလ်မာကုရာအာရုပကုသိုလ်အာရုပကုရာချက်မှတ်ဖို့ဘုရားတို့ဒီပေါ်လေးဘုရားပါစေနာမချင်းဟောမှုတွေတိုင်းပေါ်ရတယ်မချင်းဘူး
ကျွန်တော်အလေးစတော့တဲ့ပေါက်တယ်နော်ဘောဂုတွေနဲ့အကုသိုလ်စံနေဘောဂုတွေနဲ့မောဟကျင်တော့အကုသိုလ်စံနေအဲ့ဒါရင်လောဘဂုတွေကအဲဘောဂုကိုကျင်တယ်မောဟကိုကျင်တာမဟုတ်ဘူးဒေါသဂုတွေကမောဟကိုကျင်တာမဟုတ်ဘယ်တွေကပဲကျင်တာလဲအကုသိုလ်စံနေရှိနေဆိုလို့ငယ်ဘောဂုတွေကမကျင်ဘူးဟောအဲ့ဒါဘောဂဒီမှာရှင်းပါကုသိုလ်အကုသိုလ်တိရစေတနာကျင်းဆိုလို့ရှင်အာဝိပဿနာမကျင်ဘူးဟောအကုမာလည်းပ
ku nama kana ta nei piso ka la ku ne pradan ni di pudi tada ka anu lo wa pradan ni ya lo ya ma ne pradan ni nama kana ala ga yog yog ga na pudi tada ka di ma yog ko ya pudi tada ka anu lo wa yog ku ma me ya di ma yog ko me ya yog ko me ya ga pe yog ko pa me ka ma yog ko ko me ya ke tu yog tin ta yi sa da yo ta yi pe ta อ่านาเปตตานาเปตตาเราก็มีอะไรเนี่ยเนาะแล้วก็นาเปตตานาเปตตาเราก็สู่ว่าแม้ตาเห็นเนี่ยปี้สู่ว่าอ่านาตาเห็นเนี่ยปี้สู่ว่าจะเอาบาชุบเลยต่อไปติเนาะอติเวนะอติเวนะเนี่ยอสินนั้นโลภะมุเนี่ยโมหะมุด้วยนะอกุโตปาอกุโตปาแล้วโมหะมุด้วยนะโมหะกุโตอกุโตกิริยาเจตนาจึงเนาะอกุโตสวาระนะแล้วก็อะเดจิเนี่ยอติตุบะเนาะ ปฏิโตปะโหนาติวนะมาปฏิโตปะโหนาติวนะมาจังว่าปฐมเมโซอาเวตตนะฉะมะปฏิโตปะโหปฏิโตปะก็อาติวนะอนุโลมอะอติวนะอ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 ะ
ပါဟိတုမှာအခတိတုပကပြုတ်ခတိတုပကပြုတ်အဲ့ဒါမပြုတ်အဲ့ဒါမှာပထမဆုံးဖြုတ်နော်အဲ့တော့အကုသိုလ်စံနေပတိတုပကကိုကြော်တော့နော်ခတိတုပကကိုကြော်ပြီးတော့ကျွန်တော်ကမဟာကုသိုလ်မဟာကရိယာပထမဆုံးနောက်ပြီးတော့ဥပပါတော်မယ်ဒါဒီကနေ့ကအဝိဇ္ဇံတွေ့အဝိဇ္ဇံတွေ့ရဒီမှာတွေ့ကြော်ပြုတ်နောက်ကဒီမှာနေဝိဘက်36 ဝိဘက်36ကျွန်တော်ကပထမဆုံးအာတွေ36ပါတယ်36အဲ36ကျောက်ဒီမှာတာနေဝိဘက်ပူတိပြိဋ္ဌာန်နေမှာခန္ဓာ၄ပါးလို့ပြောလိုက်ပြီးသွားပြီနော်တာနေဝိဘက်ဆိုလို့ရှိရင်ကျွန်တော်ကအ36တည်းကကျွန်တော်ကဒီမှာကေတုကတာနေပြီတဲ့ကြောင့်မလို့တာနေနေတယ်ဆိုရတယ်နော်ဒီအရှိကကမ္မကဘာမှမတောင်းကမ္မကသူကကုသိုလ်အကုသိုလ်ပြည်တာဆိုတာလည်းကျင့်တယ်နော်အဲ့တော့ယုတ်ယုတ်ကနာတိမနာကယုတ်ကုန်တာ အာကာမကယုတ်မိမှုရတယ်အဲ့တော့ဘယ်ယုတ်ပဲပြောမယ်ကေတုယောတာရဇေတ္တာယုတ်ကာယတိတ္တရိကမစာယုတ်နော်အဲ့တော့ဒီရင်နာဝိပါဒနာဝိပါဒကကဘုနာဒီဘက်ကိုနာဝိပါဒကကုသိုလ်အကုသိုလ်ပြည်ရနေမှာခန္ဓာ၄ပါးနော်အ
ကျွန်တော်ကအရူပကိုနာဝိတ္တကလည်းကျွန်တော်ကအရူပဝိပ္ပလေးကိုဒီပြိတ္တာနဲ့မှာခဏလေးကပြောလို့ရတယ်ကိုကြည့်နေတိရာကေတုနံဆိုပြောလို့ရတယ်ဟောအဲ့ဒါကအရူပဘုံနာဖြစ်တော့ဟာဘောဟုဘိနေမောဟအဲ့ကျွန်တော်ကအရူပဘုံနဲ့ကလောဘဘုံမောဟဘုံပြောတော့မှာဟုတ်အဲ့တော့ဘောဟုဘိနေမောဟအခုတော့အခုတို့ပြိတ္တာစေတနာခြင်းရောဘောဘုံမောဟဘုံမာကုတ္တမာပြိတ္တာအရူပကုတ္တအရူပပြိတ္တာသမတ္တဘုပ္ပိုလေ
မောဟုဝေဒနာမောဟနဲ့ကုသိုလ်အကုသိုလ်ပြည်ရာစေတနာဖြစ်တဲ့ပုံပါနော်အာသတုတ္တအာသတုတ္တကဘာတူဝင်လာမလဲအာရမဏဝင်လာအာရမဏဝင်လာရင်ဉာဏ်ကြီးပဲပေါ့ဉာဏ်ကြီးပဲပေါ့လို့မဆိုလို့ရှိရင်အာရမဏဝင်လာကြတယ်ငါယောဂီပဲဖြစ်သွားမယ်ငါရမဏငါနန္ဒရာငါဥပ္ပနိဒိယငါသံဃုတ္တတွေအကုန်လုံးပြုတ်သွားကေတုဝင်လာတဲ့အခါကျမညာလည်းပြောပြောပေါ့နမညာလည်းပြောလို့ရတာထားလိုက်ပါတော့နော်အာကေတုဝ
lojin ba ya la me adibidi be wo yaw ba adibidi ke ma ma adibidi de yaw lo yin mo mu ni na mo la chi khan lo ya ba no da ma kudo a kudo kriya sin na chi khan lo ya di ba chi de ai ke ma kudo a kudo kriya chi yin chi yin chi khan lo ya no a do ni sin kudo a kudo kriya sin na chi no ta bi bi do ma ta na ke na me khan ta bi so ba le a chi ya so de tai sin na le chin so yo ba chi lo a la wi ba ka vipaka ဆိုလို့ရှိရင်ကျွန်တော်ကအလုံးစုံသောဝိဘက်ပုတိပြိတ္တံနဲ့ကံတာလေးပါယုတ်ကလည်းဝိဘက်ပြုတော့စေတစာရောပြိတ္တံနဲ့ကံစာရောကေတုနဲ့ပဲကေတုနဲ့ပဲမဆိုလို့ရှိရင်ကေတုထဲမှာပါဝိဘက်လက်တိကမဲ့နာကေတုနာကေတုဆိုလို့ရှိရင်နာကေတုဆိုလို့ရှိရင်အာဟိတ်အာဟိတ်နာအာဟိတ်ယုတ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ကဝိဘက်လက်ဖြစ်ကမဲ့ဆိုလို့ရှိရင်အဲ့ဒါကအာဟိတ်ဝိဘက်အာဂေဝိပ္ပုတိပရိသနေနမခန္ဓာ၄ပါးအာဂေဝိပ္ပုတိပရိသနေနမခန္ဓာ၄ပါးလေဟုတ်တယ်ဥပက္ကသနေနနှစ်ခုကဝိပ္ပုနော်အာဂေစက်၅တဲ့မှာကရိယာကိုဝိပ္ပုစက်ပါအဲ့ဥပက္ကသနေနနှစ်ခုကဝိပ္ပုဖြစ်တယ်ဒါလို့အာဂေဝိပ္ပုတိကိုဓမ္မတကယ်တည်းနမခန္ဓာ၄ပါးဥတိပရိသနေလို့တတိဓာပိဆိုရတာလည်းရှိတယ်နော်ဒီကတော့ဒွေတစယ်ပဲရခဲ့ကြည့်ကိုနိပရိသနေလို့ထပ်ပေါ်လို့မရဘူးအဲ့ဒါ
ayo prita ni ke sa ayo. Wipa ka ka uto ma le tu no, te si ya wipa di ke ka. Wipa di me ni ka ma lo shin tin cha, e ka ka le ka. No? Na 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 o su. Na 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 o su de guna pa ka de ya tin jo ma yo ko yi me lo shin, wipa wipa do se ta sa yo, prita ni ke sa ayo. No? Na na di mi di. Na di mi de ma to ka wipa ka do wa lo. No? Wipa ka do wa me di mi si ko ya ta ka pho de yu na si ba di mi ti le. ဒီကတိကဖြစ်တဲ့ဖို့လည်းဖြစ်တယ်လို့ရှင်အဝိပက်လည်းဖြစ်တယ်လို့ဖို့လို့ရှိတယ်။မြတ်သောကမြတ်သောကတဲ့လို့ဆိုတာစိုက်သွားပြီနော်။မြတ်သောကလောကီဝိပက်ပုတိပရိသတ်နဲ့ကံကံလေးပါဏိဒတိဝိပက်ပြုတ်တော့ဏိဒတိစေတသာယုပရိသတ်နဲ့ကံကံလေး။အဲ့တော့မြတ်သောကအကုသိုလ်စံနှစ်တူပေါင်းကြောင့်လျှောက်ပြောရတယ်။အဲ့ဒါကမဟာကရိယာလို့ပြောရတယ်။မြတ်သောကမြတ်သောကအာယိကရိယာ။အာယိကရိယာလို့ပြောရတယ်။ဒါ
우바라디오. 아니, 나쁘리자가. 나쁘리자가도 위배배표. 위배배표는 경우야비. 아르바우가 위배배표는 위배배표는 อ๋อนั่นไงอะไรบ้างตรงนั้นเกิดตัวก็อะไรตัวโพลีก็หัวเราะไปตรงมาแบบนี้ก็โพลีหุ่นยังไงกันอ่ะแล้วก็ที่สองก็นับได้ตั้งแต่ไหนมาแล้วกันอะไรแบบนี้ก็นั่นไงวิบากที่ว่าตอนนี้จะอยู่ที่ไหนก็ไม่ทราบนะที่อะไรก็พอที่ว่าอะไรเดินตั้งแต่ไหนมาแล้วที่ไหนก็ไม่รู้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 แล้ว
Lodong, we bear good written in America, you are, who have you got a secretary, written in the side. Other than that, not a man, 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 not
ဟုတ်ကဲ့နော်အဲ့တော့ငါ့တန်မှာငါ့တန်မှာကဒီဘက်ကိုပါထွက်လာပါတယ်ကုသိုလ်မဟုတ်ကုသိုလ်ကကုသိုလ်ကြီးရာစေတနာဟုတ်လားအဲ့တော့ငါ့ယောဂလည်းပဲသူတားလာတဲ့ယောဂကိုပါရတဲ့ယောဂဖြစ်နော်အဲ့ဒါငါ့အာရာငါ့အန္တရာယ်ဒီတန်နဲ့ဟုတ်ငါ့ဆံမှာငါ့ဆံနာကဘာထွက်လာမလဲဒီတူကဒီဘက်ကထွက်လာတဲ့ဥပမာလေးဒီဘက်ထွက်လာတဲ့ဥပမာဖြစ်လာမလဲဒီတဲ့ဆယ်လို့ဒီမှာဒီတဲ
ဆက်ရှိတယ်မှာပါပါဘာဖြစ်လဲဒီပြပဲဖြစ်တယ်အာရိဘိဘပဲဖြစ်တယ်စမ်းပါအာရိဘိဘတဲ့မှာပရိသတ်နေပါပရိသတ်နေပါလဲကျွန်တော်တို့အာရိဘိဘပုတိပရိသတ်နေမှာခန္ဓာ၄ပါးအာရိဘိဘပြီးတော့အာရိဘိဘအာရိစေတစာယောအာရိဘိဘတဲ့ခန္ဓာ၄ပါးအဲ့ဒါကနာဝေပြုတ်တာနာဝေပြုတ်တာကသူ့ပုံစံနေနဲ့သူပြောဘာဖြစ်လဲအာရိဘဥပ္ပလေကိုပုတိပရိသတ်နေနေမှာခန္ဓာ၄ပါးရတယ်အဲ့ဒါကအာရိဘ
ကျွန်တော်ကလုံးတော့ကာကေဝိပ္ပူတိပြိတ္တနေကမ္မထာတာလေးပါတာယုပ္ပတိကတော့စေတသာယုတာယုပ္ပတိကမ္မထာတာလေးအဲ့တေချာကျတော့အကုန်လုံးသင်္ကန်းတဲ့ဥပ္ပတ္တောပါဘုရားကျွန်တော်ကြည့်လို့ရတော့အဲ့ဒါကခေတုဝင်လာပြီဆိုလို့ရှိရင်ဒီဘက်ကအာရိစာနဲ့ဘုရင်တုံးလို့ရတယ်ဟုတ်အဲ့အာတွင်အာရမနာဥစုအာရမနာဥစုတွင်ရုပ်ပဲပြောရုပ်တော့မကြည့်မဲ့တော့မသိရင်ကျွန်တော်ကဘုရားဝိပ္ပတ္တောတော့ဝိပ
ဒီကနေ့ကျွန်တော်တို့ကတော့ကျွတ်တူလက်ခံတော့တာနေဝိပဿနာကြည့်ပြရအောင်နော်ဒီပိပစီကိုရပါပါကိုလေးခုနှစ်ရှိတော့ဒီပိပြရကိုအဲ့ဒါဒီကိုလေးကတာနေဝိပဿနာဖြစ်တာပေါ့နော်အမြတ်ကတာနေရောဂီဝိပဿနာကိုဒီအဲတာနေရောဂီဝိပဿနာမှာသိချာပြတ်တာနော်နောက်တော့ရောဂီဝိပဿနာကိုကြာတော့တာနေရောဂီဝိပဿနာဘယ်လိုကျင်တာလဲအာယိဝိပဿနာကိုကျင်တာ ပါလိပြေနမကနာပြတော့ဏိဒာမိစေသာယောတာနေပြိတ္တံဘုရားအဲတာနေလိုလေကျင်လိုက်တာလေကျွန်တော်ကဘုရားဆံမဟုတ်လိုက်ကျင်ပြရတော့ဟုတ်ပါရဲ့နော်အဝိပါကမူပြုနာအညာမညာနာအညာမညာကိုဒုစိစာရှိတော့ဟောအဲ့တော့တာနေပြိတ္တံဘုရားအရင်တော့ဝိပ္ပဝိပ္ပနမကနာတော့ဆောစေတသာယောဒါတော့တာနေပြိတ္တံဘုရားတော့တာနေစေတသာယောအဲ့တော့အာတယဝုဒ္ဓမတ္တကတာနေပြိတ္တံဘုရားဆိုင်ရောဟောဘုရားကမတော့ အာဒီကမှာဝိပက်ကိုကျင့်ပြီးရရလို့ပါတာနေစေသာဥပါဒါကိုတာနေပြိတ္တနေကမစားဥပါဒါကိုအာပုဒိသာကသူ့ဘုံတန်ရဆိုတဲ့အာရုပဘုံလေးကိုဥတီပြိတ္တနေတာမှာတာလေးပါအာရုပဘုံနဲ့ပြတော့ကဘုရားနောက်ဘုံကပုံလေးပါအဲ့ဒါပုဒိသာသာဒီပြီးဆုံးအနေအမှုတော်မှာတော့ပြိတ္တနေပြန်ကြမလို့တာနေပြီးဆုံးကပြိတ္တနေတာမှာတာလေးပါဟုတ်ပါတာနေပြိတ္တကတော့တာနေစေသာလို့တာနေပြိတ္တနေကမစားလို့နောက်ပြိတ္တနာကတော့ဘ
ลงจอมาตาอยู่แบบปุริปริตานิเนมะกะนาลีบาตาอยู่แบบปุริปริตาตอตาอยู่ศึกษาโตตาอยู่ปริตานิเนมะสาโยเอตุมุนาเจตานะไม่กะมุโตตะอูอะหาอินตามะเนะมุโตตะอูเนาะอะไรกะหาอินตามะกะปุญญะเนะมุโตตะอูเนาะปุกะเนะมุโตตะอูเนาะอะไรกะเนวิปากะเนเหตุวิปากะนาวิปากะนาวิปากะจุริยะเนอะตะบะวะเนปุริปริตานิเนมะกะนาลีบาอะตะบะวะนาลีโตกะปุริปุญญะเนะนาปุริตานะเนปะ นาปุริตาตาเนี่ยบอกว่าဒီမှာตาရိပ်ပြီးသောကာလပြိဿနေနေမှာကံလေးပါလေရဟုတ်လားနာပုရိသာတာကယုတ်အကုန်ရတဲ့တောင်မျိုးယုတ်တယ်ရဒီမှာနာဝတုတ္တကြတော့တုက္ကရာကိုစေတသာလို့ပြိဿနေကံတော်ကြီးတာလိုက်တာလိုက်ပြီးနေကံတော်ယုတ်တယ်ကွာအဲ့အမလီတောင်းရှင်မေလို့ရှင်ဒီဝိပါနဲ့ဝိပါပါကိတုမူနာပုရိသာတာဝိပါပါကိတုမူနာဝတုတ္တမှာပါလေဆိုတော့ကောက်တက်တဲ့စီမျိုးဖြစ်ရင်ဒီကစီစာတွေကတွေးလိုက်တာလ
ပါလေရမယ်နန္ဒီပဲရဟောနန္ဒီပဲရမယ်နာတိပိနန္ဒီပဲပြောရတော့ဒီပိပိစီကိုရတော့ကဘုံလေးခုနှစ်ရှိတော့ဒီပိပြေကိုမရတော့ကအာရုံကိုပြင်ပြပိုးပြီးပြေတယ်နန္ဒီပဲရမယ်နန္ဒီပဲရမယ်ဒုတိပဲရမယ်အုတ်တေဘုံတို့ဟောအာရုံချင်းငါပုရိသာတာငါပုရိသာတာနဲ့အာရုဘဒီမှာငါပုရိသာတာနဲ့ဟောပြတာတင်မပါတော့ဘူးဟောရုပ်ကပြတာလည်းဒီလိုလည်းကကြတော့သူကနေပြိတ္တန်နေပြီးပြောရတာရှိတယ် အဲ့ဒါအရုပ္ပဘုရားတွေကဘုရားတွေကနေမှာခန္ဓာလေးပါအဲ့ဒါအရုပ္ပဘုံတွေကဘုရားတွေကနေမှာခန္ဓာလေးပါအဲ့ဒါအရုပ္ပဘုံတွေကဘုရားတွေကနေမှာခန္ဓာလေးပါဒီနာဝေဒတကြတဲ့ကတော့ဒီတာဟိပိသောကတာပြိတ္တနေတဲ့ခန္ဓာလေးကိုဖြစ်ရအောင်ဟောအဲ့ဒါကနာပိစ္ဆာတရားကတော့ဘုရားတရားပဲ
인사가 그러면은 디비디 디비디가 되면마 저놈아 내가 디디비씨고 야도가 디비디에고 계서 고래구 남매가 고래구 남매가 우다가가 그 사원나래 대간에 보나 어 아주 너와 띠야 봐 그러면은 이마 우리자다 비사자다 아티베나 외교자 외교자가 별마 시고래 아르바고 지나고 우리자다가 아르바나고 내가 비사자다나 아티베나가 왜 고래가 빠는고 나 비사자다가 ဒီနာတိကနာမှာကိုလေးပါးကိုလူလိုမှာပေါ့လေအဲနာတိကနာမှာပထမဆုံးပို့ဇောကျင်တော်တော်ပစ္စနိမှာပို့ဇောဟောလည်းကနာပစ္စာတရားကပြောကြရအောင်နာပုရိသာတရားကအရုပဘုံနဲ့ဖြစ်တော်ပို့ဟောလည်းကနေနာဝေပြုတ်တာကလည်းအရုပဘုံနဲ့ဖြစ်တော်ပို့လေးရအောင်ဟောအဲ့ဒါနာပစ္စာတရားပြောဟောနာဝေပြုတ်တာတရားကအရုပဘုံနဲ့တိတိပစ္စည်းကိုရတော့ကတိတိတရားကိုကျင်တော်ကိုလေးဦးနိုင်ရှိတော်ကိုလေးဦးနိုင်ရှိ အဲ့ဒါကစက်ကစက်ကတွင်ဒုတိယပြည့်မဲ့တွင်အနန္တရာတိပြည့်နဲ့ဟောလည်းကတမန္တရာတိပြည့်တာဟာဇာတာတိပြည့်အညာပညာတိပြည့်နတ်ပညာတိပြည့်နဲ့ပဲပြောပါနတ်နဲ့ပဲရှင်တော့ပါလေအညာပညာကနန်ကိုကြက်တာတော့လို့ပြောတော့မှာလို့ပြောတော့အထူးတော့ဟောအဲ့ဒါဘာရတကဘာရတကဒုတိယပြည့်မဲ့ပုရိသတာပုရိသတာတိပြည့်မဲ့တွင်ပုရိသတာကဘာပြောမဲ့ပစ္စောကာလဘုံနဲ့ဖြစ်တော့ကအရုပဘုံကနေကြည့်ရမရှိတော့ဘူးကျ
အဲ့ဒီလိုချင်းတို့ကပစ္စောကာလပေါ်တာတိပိပိစီကိုရတော့ပါတိပိတရားကိုကျင်တော့ကိုလေးခုခုနာမည်ခန္ဓာအဲ့အဲ့ဒီတို့ကပစ္စည်းကိုကျွန်တော်တို့ချင်းနာပစ္စတာတာနဲ့နာတိလို့နောက်ပဲပြောကြရှိတော့เนาะအဲ့ဒါဟောကတေဝိတကတေဝိတကဆိုရင်တို့ကဗတိတေဝိတကတေသွားနှစ်ဆက်တော်ဝိတကကနှစ်ဆက်နှစ်ဆက်တော်နှစ်ဆက်တော်ဝင်မှုထဲမှာဘာလဲကြားမယ်နှစ်ဆက်နှစ်ဆက်နှစ်ဆက်တော်ဝင်မှုလေးကတစ်ခုတ
ne na te wina te ku ti lema. Wipa ka mu lo ta yin a te wina lo ta jan ne mu lema lo ta lo miya. Wipa ka wo le mu wo te tong wa ta te de a te wina wo te yin te la te ti de. Ado wipa ka la te de a te wina la te shi te ya mi to. A te mu wo le ya le a te wina wo cho cho ne wipa ka mu ta ni ne a te wina wo cho cho wa le. Ado te wi ta ka cha lo shi yin tu wa na pi sa ta ta ka te ya ko ya lo.အမှုတော်မှာလည်းမဟုတ်ခဲ့ဘူးတရားကုံရလို့သူ့ကိုဘယ်ဟာကောက်ကောက်ကောက်လို့ရလို့သူ့ထားတယ်ခဏကနဝိပါကဆိုရင်ကျွန်တော်ကအတိမနာကိုယူနေတယ်မှာအောက်တယ်အမှုဒီထဲမှာအောက်လို့ရမှုထဲမှာဝိပါကကောအတိမနာတော်တဲ့ဝဲတဲ့တိုင်းထားတဲ့ခြင်းပြောအဲ့ဒါဆိုရင်ကျွန်တော်ကဒီနည်းတေဝိတကမှုထဲမှာမနက်ကြမယ်27ခုအဲ့27ခုမှာဘာဘာခြံထားလဲဆိုရင်ပစ္စသာသာနဲ့အတိမနာခြံထားတဲ့27ခုဘယ်ဒီဖြစ်
ကျွန်တော်ကမ္မကိုစသဖို့ဆိုသွားမှာဟုတ်ဝိပါကပစ္စယာခေတုပစ္စယာအာရမဏပစ္စယာဆေယလပြည့်ပြီလို့ပြောတော့ဝိပါကပစ္စယာခေတုပစ္စယာပေယာကပုရိသတာပစ္စယာအဲ့ဒါကကမ္မပစ္စယာအာဟာရပစ္စယာအဲ့ဒါလိုပြောကြည့်ရအောင်အဲ့တော့အဲ့ဒီမှာခုံလာတာပေါ့နော်နောက်ဆုံးသွားရင်အာဟာရပစ္စယာပြောလို့ရှိရင် အဝိကတပစ္စယာအဲ့လိုဆိုပြီးတော့ဒီမှာကျတော့အဝိကတဇေဟုဟိုအရာပေါ်နေတဲ့ပုံစံဆိုရင်အဝိကတဟုနော်အဝိကတမူနာပစ္စတာကတေဝိတကနာတေဝိတကနဲ့အရတရားဒီပြင်စောကာလမနာတိတိပစ္စည်းကိုရတော့ပါတတိပြေတို့ကျတော့ပုံလေးဟုတ်ကဲ့ခဏပါအဲ့ဒါကနာတိဝနာတေဝိတကနာဒီရားလေးနော်အဲ့ဒါဆိုရင်ကျတော့ဒီနာဝိပါဒတိပြီးတော့နော်